along with the next Saturday. And I'm something came up the passion pit the Piasha. The mother that don't change your with a chico buzo, your man shot, Crochava so. Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. Another dinner alo, Menglava, dinner in the town, the set of Kune, down Lava, say it. Yet we let the PV net go na Miala Bibono, at that we let the PV net, Chilavi, no Glida Bahu generally. Kadaga Glida Mabaven, Glida Twala, Tandra Lobo, Maluevu, Tandra Maloli, Tokaga, Jonia Libe. Toka Jonde Ludai, Toka King of Chusapo, Luade. Hello, Doka King of Low Bogo Diaga. Tijina Majiabu, Ja, Jendai, Majabu, Tidana Jame, Jadena Jame, Peter Shudina Shuame, Satina Same, Lotina Loame, Ara Messi, Na Nakon Sha, Obono, Arago, Pensa, Dora, Pensa Mazra. Yesi na nakang siya ko. Tinga ko pensa dwara lo kore. Pabilo dwara kora le soro. Usino endi madaka shi. Ai daga di lu ye win ya, lu ye twet. Messi jaro a yong ye win ya. Aja rupa ye na Saku Wayana Daduya. When Araro you are young me. And was in what Twala Rajaro, Akudo Twala de Aja, a win at Nimiano Luadapo, no? Payao me, Kudo be trouble Luade. Payao Giant Kudo be trouble Luade. Tajam Nakonja Shimio Blum de Pare, no? Yesi na Nakon Sha Kugo. Anandra that dinner but there be good pit gender bogo, Piame, Pinsen Bubo, no? Messina but there be Piashenga, Femina Ninsa, Daden. Femina Ninsa, Daden. Femina, wasn't a Bomai Palabianaro, Shishime, Yahango, who mea gindi. Kudo, Mingla Pidapo, no? Tavimet Tamana goes in over. Hello, father, Piana Name, Muyan Debegara, Yen Jendu Debeai. Kilidago, King Saint On, Akudo, Pa on, Lodo Miago, Tamnado, Hobare, Fabilo Yano Bada Bianazo, Jehan, Toro Mia, Tanya Vision, Flanga Alo, the big banos of a gold net but there be. Pensionana Mudo, through the Clidan King on Chusan in the Pocomoto. Tamna was Yahan Bada Canada. As we Tamna was a no Tinda Mina Shiampo, no? Good though, low, do, Mia. I love Bada Piana, Pogona, Papilole. Good the loaders or Akudo load up, hopefully. Akudo Pam, lonely Jin Halebe, Kudo Lodabe. As a Duru Lebe, Tamina. Tajamu count down low te pogo de go, Chiba, Macounda load up over Chiba. Thousand Shimia, you do that. Macounda load up over you, doing the yard. I will long live here. I just know a mean Mapina in a twigo pian, a 3,000 demand body. A 3 of Candida.
ဘာကြောင့်ဆိုတော့အနန္တရပစ္စည်းမှာစနော်ကစက္ခိုင်ရဏမောစက္ခိုင်ရဏစက္ခုဝိညာဏသောတာဝိညာဏကာဏဝိညာဏဇေဝဝိညာဏကာယဝိညာဏအဲ့ငါးခုကိုမူတည်ပြောနေတာ哦တကယ်ပြောတာလို့စနော်စက္ခုဝိညာဏဓာတုကိုမူတည်ပြောနေတာအမြင်ကမတင်တယ်ခဲ့ဘူးဆိုရင်စိတ်ကိုပြောင်းရမယ်ဒါပေမဲ့စိတ်ကိုမပြောသေးတယ်ခဏထားလိုက်ဟုတ်ပြီကုသိုလ်လုပ်သူကိုပဲအဓိကရှာပြီးကြည့်ပါစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ကောင်းဖြစ်မယ်တော့မဟုတ်ကောင်းတာကိုလုပ်တဲ့ပုဂ္ဂိုလ်လည်းဖြစ်ကောင်းဖြစ်မယ်ဒါဆိုကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေဥစဉ်တို့မြင်တဲ့အခါမှာစိတ်ကောင်းလေးထိုက်တာနေပြီနဲ့ဝိသီကပြောင်းသွားတယ်ဗျအဲ့ဆိုဝိသီဆိုတော့မျက်စိနဲ့ပတ်သက်ပြီးဖြစ်တာဥစဉ်ကြည့်တဲ့အခါမှာတိဒဘဝင်ကသလနာဝင်ဘုဂစိနာဝင်စရဝေဇံစက္ခုဝိညာဉ်နံလေးဆိုင်တန်တိရဏဝေါထောဇော9ကြိမ်တရားရော2ကြိမ်ဇောကကုသိုလ်ပြဖြစ်သွားတယ်ဒီမှာရေးတာတစ်လုံးနဲ့ဆိုရင်ကုသိုလ်က9လုံးရှိတယ်အဲ့ဒါကြောင့်ပါဠိက3ကဆိုရတယ်ပုရိမာအာဗျာကတာဓမ္မပိစိမနံကုတလနဓမ္မနံနရပိစေနပိစေယောပြီးတော့နောက်ထပ်ပါဠိတစ်ခုကပုရိမာကုတလဓမ္မပိစိမနံကုတလနဓမ္မနံနရပိစေနပိစေယောနောက်တစ်ခုကပုရိမာကုတလဓမ္မပိစိမနံအာဗျာကတာဓမ္မနံနရပိစေနပိစေယောပါဠိ3ခုပါပါတယ်အဲ့ဆိုရင်ဦးဇင်းတို့မျက်စိလေးကိုပြင်ဖို့တော့လိုပြီးထင်တယ်ဒါပေမဲ့လူတွေကလေကံပေးတဲ့မျက်စိကိုပဲကိုရီးယားသွားပြီးခွဲကြတာအဲ့ဒါအမြင်မပြောင်းဘူးကြည့်လို့ပဲကောင်းတာရှိတယ်ကြည့်လို့ကောင်းတယ်သူကြည့်လို့ကောင်းတာမဟုတ်ဘူးနော်သူများရဲ့မျက်စိထဲမှာကြည့်ကောင်းတာပဲရှိတာသူ့ရဲ့မျက်စိထဲမှာကုသိုလ်ဖြစ်စေတာမဟုတ်ဘူးဦးဇင်းတို့ကအတိနဲ့ပြင်ရတာမျိုးမျက်စိကိုအဲ့ကြောင့်ဘုရားရဲ့မျက်လုံးလေးတွေကဘာဖြစ်လို့လှနေတာလဲနည်းနည်းဖတ်ကြည့်ပါဦးဇင်းတို့ကိုယ်ကိုနေတဲ့ဘုရားပေါ့နော်ဘယ်လောက်လှတယ်ဆိုတာကိုရီးယားမင်းသားတွေလှတယ်ကိုရီးယားမင်းသမီးလှတယ်ပဲပြောနေကမ္ဘာမှာသူတို့ပဲရှိတာကြာနာပဲဦးဇင်းတို့ကိုယ်ကိုနေတဲ့ဘုရားအကြောင်းနေနဲ့ပြန်ကြည့်လက္ခဏာတော်ကြီးလက္ခဏာတော်ငယ်အဲ့ဒီလက္ခဏာတော်ကြီးလက္ခဏာတော်ငယ်မှာလေခန္ဓာကိုယ်မှာပါဝင်တဲ့အရာအလုံးကိုသူကသုံးသပ်ပြထားတယ်မျက်လုံးလေးသိထားတာပဲဘာဖြစ်လို့မျက်လုံးကလှတာလဲပေါ့နော်ဖျားလောင်းကလေတရားတွေကိုကြည့်တဲ့အခါမှာသူကပေးခြင်းတဲ့စိတ်နဲ့ပဲကြည့်တာတဲ့တနည်းအားဖြင့်ကရုဏာမျက်လုံးပေါ့နော်ကရုဏာမဟုတ်ဘူးနော်ခဏကြာအမကြီးရေးနေကြအတန်တန်ရေးတာကရုဏာလို့ရေးရမဟုတ်ဘူးကရုဏာတဏှာတတ်တယ်ကျင်နာတတ်တယ်ပေါ့နော်ဖျားလောင်းရဲ့စိတ်ထဲမှာတဏှာတတ်ကျင်နာတတ်တဲ့စိတ်ပဲရှိတာမို့လို့ကြည်လိုက်ပြီးဆိုတဲ့အခါမှာဗာများလိုအပ်နေပါလိမ့်ဆိုတဲ့အတွေးနေပဲကြည်တာမို့လို့တဲ့သူရဲ့ဇောကအများဆုံးကုသိုလ်ဖြစ်များတယ်အကုသိုလ်မဖြစ်ပြောတာမဟုတ်ဘူးနော်အကုသိုလ်ဖြစ်တတ်ပါတယ်များသောဖြင့်ကုသိုလ်ဖြစ်များတဲ့အတွက်ဖျားလောင်းဘဝကလေးကကရုဏာနဲ့ကြည်ခတာမို့လို့ရှေ့မှာမဟာလိတက်လိုက်တယ်ဘယ်တော်နဲ့မှမတူတဲ့အတွက်မဟာကရုဏာအဲ့ဒါမျက်လုံးကတိတ်လှတာခွဲစိတ်ရင်တစ်ခါပဲရမှာဒီဘဝပဲရမှာနောက်ဘဝကျခွေးဖြင့်ဘယ်လိုလုပ်မှာနွားဖြင့်ဘယ်လိုလုပ်မှာလဲငါးဖြင့်ဘယ်လိုလုပ်မသိနိုင်ဘူးလေနွားဖြင့်ငါးဖြင့်နွားမျက်လုံးလည်းလှမှာပဲငါးမျက်လုံးလည်းလှမှာပဲဘာပြင်လို့စိတ်ကိုပြင်လို့အဲကြောင့်ရုပ်ကိုမပြင်စိတ်ကိုပြင်ရုပ်တွေလည်းလှစိတ်လည်းလှစိတ်ကိုမပြင်ရုပ်ကိုပြင်ရုပ်လည်းမလှစိတ်လည်းမလှဘာဖြစ်လို့ပြင်ခိုင်းတာလဲဆိုတော့သံတရာအတွက်ပြင်ခိုင်းတာပြီးတော့နာဖះရဲ့နာနဲ့သူမြတ်နာတူကုန်တူတချို့တွေနေရွက်တော့မပါဘူးဘယ်လိုလုပ်မလဲတချို့ကြတော့နေရွက်တွေလှတယ်ပေါ့နော်ဖះရဲ့နာကိုတူခုမှာပေါ့နော်ရှည်လေးနဲ့ကိုနဲ့တော့မတူဘူးလေငါတို့နားနဲ့လည်းမတူမလားကြည့်အောင်ဒီနားကိုဘယ်လိုသုံးချမလဲပေါ့နော်ဝိထိဖြစ်စဉ်တိုင်းပေါ့နော်ဒီမှာစကုဆိုတော့သောတာကိုပြောင်းရင်သောတာလို့ပြောရမယ်ဟုတ်ပြီဒီတဏ္ဍနေသတတနာကစကုအတွက်နောက်ကြည့်ရမယ်နောက်အတွက်ကြည့်တဲ့အခါမှာဦးဇင်းတို့ကကာလေနာဓမ္မသဝနကာလေနာတခုပါတယ်
a chain giant Diana will go up hobble, a chain finally a nason novel. But you wasn't we say galley, mere than so shiny that day. Look at an adriana Kanaima, Kanaim Shibu, Kanaim machine, and there's zone, say board or who's up with that. Oh, and I jump, the matter when dear. Doesn't Euro now la Narabo, Malay, my body lanyard, the nego winner. I'm said the la. Na so that I'm Simon. I'm Simon, no daga, Navida Pite. As a pair long reality, they are not a commas, I'm Sabi Narama, through Naga, shady. Kunajaro, your minute, near them about. No, as your, no. Tota when you're not tandu, then Tamputa Gaza Tama, Mano Danduya. Mano Dandu, and Tamputa Gaza Tama, Mano when you're not Danduya. Pira Burima, Jagada Dama, Bisimana, Kudalana Damana. Burima, Kudala Dama, Bisimana, Kudalana Damana. Burima, Kudala Dama, Bisimana, Jagana Damana, and then Rapisina Bisota, Tota, Nana Better. Doesn't none better be. Tia who outside be nalili, the say jibe, pit lily. That's so in you let the anara later. Second, look on an divine, not on our cheese or she did it, not on a Muslim of your dido. Thought that Lalomina Mohu. Wasn't one now a Loloramo, a twillet Lolobe. Ajamo none a twia, Tata giant, Kudubo, Kudo Tassia, Yaude. I wasn't one, na that Janida, a twiga, ruined that day. As in, now we tear them, a do with tear them, a do with tear them, pure they look, no? Pure bad or blown only, not put them be on your mouth. Hobina, as in, Secuniama Batem in, or that. I don't know about me, blue pin. Shibia number. Mutu. No? Here laundry and Namu Babu look a day. I don't mean a dear of my tabida. Oh. Messing na the Yegi. Doesn't she be a conjure of the lonely and a conjure of concentrate at side? And then she can move, shoot out the kind. Aja, na, na. Anna Bana Shukan. Hobina, bit of sha. Shabalomano, Samapo. Aja Bosane, Matt Den Yuda. Started a star alone at Bedebi. Sare, Peter Below Samesura, Tamajashia, a launch of Sao. Ada Pia, Bangarigo, somewhere come, Matte New dancer, better the May, Sade, a southern at Bedebi, Matte New that should deep. That you did as a Yamishuna clothing Malay. As a Sade Kamale, Kudo Piam Saluyare, as a Wijiga Kudo, Ujipima Bono, Kujano Blolomle. Shirley Kaya Kata. The D. Polon the Yariga. No? Doesn't Shimia Yadi or Lum Lobene. The name and the Aramala. Lalo de Kama, Messina now, the Gatone. Nada Kama, Nakon Shako, that Diga Sara, no? Nada Kamazin, Nakon Diga, don't do that. Then I miss it in Navy. When I Twitter on Sunday and they could do it. I'm a cigar, Tavan, Titabu, and bring us another wing. Pensar always, eh? Secuniama thought that Todema Kana sing was even Makaya Tedwa Yome. That is an in a water. So, I'm a poor pigeon. Good pigeon, a good pigeon. Conjugation, good piano. A conjugation of Bama Gusazento. I'm a Lugina, Conde Julugine, Pinida, Maconde Johnson of Miana. Hobina. As a Messina, the Count Shaku, Pensandra, Core. Missing Metan yo, Napetan yo. Mamino Bula, Majara Bula, Missing Metabime. Needed a yamu. Now pay time at Jan needed a yamu shibare. Jonah Jonguma Bono. It will be busy they got trouble, Matrabuza. We can do Missy Matrada, my Veshima. Can I Armadillo? Missy they got a truck can I bar? No, here I own Jaroli, Papa Giara. Matia on Jargiziam Lobu, Minida da. Mative Mine. Namatome Jane Bono, we don't call it Meshube, Yanidamio, Nasabe, Dinidamio Bono, Tanjara Panes Sanalezo, to level we chibe.
Nandra tadi po no Anandra Anandra koပြောတဲ့အခါမှာပေါ့နော်လူတွေအတွေ့အကြုံမှာပေါ့မြဲနေတဲ့ထင်တာမမြဲဘူးနော်ဆိုပါစို့ Anandra ကိုခုပင်စားတော်ရီမှာဆိုရင်တိတာဘဝင်ဘဝင်ကဆလနာဝင်ကိုပစ္စည်းတာပင်စားတော်ဝေဇန်စက်ခုဝိညာဉ်တန်တေဆိုင်တန်တေရနာဝုထောစောတရားယောဒီလိုဖြစ်တဲ့ခါမှာကြည့်လိုက်အောင်တိတာဘဝင်ပြီးတာနဲ့ဝင်ကဆလနာစက်တိုက်ပဲနော်တတော့မှမရက်ဘူးဒါဆိုရှင်ဗျာဒီစက်ရဖြစ်စဉ်ကလုံးဝမရက်တာလားလို့မေးရင်တကိုးကြောက်ရက်တာရှိတယ်ကံကြောက်ရက်တာရှိတယ်အဲ့ဒီနှစ်ချင်းပဲရှိတယ်ကျန်တဲ့ချင်းမရက်ဘူးလူတွေပြောမှာပေါ့သေသွားရောမှန်တယ်သေသွားရင်ပြောပြီးသားစွတိဒီဘဝမှာကံကုန်လို့ရက်သွားတယ်ဒါပေမဲ့အဲ့ဒီဘဝမှာကံဆက်လောက်ထားရင်ကံကထပ်ဆက်နေတဲ့အတွက်စိတ်ကထပ်ဖြစ်နေတယ်ဒီဒါဘဝင်ကဆလနာဘဝင်ကိုဆိုတာဖြစ်နေဦးမှာပဲအဲ့တော့ဘယ်တော့မှမရက်ဘူးဒါပေမဲ့နောက်ထပ်ဖြစ်တဲ့တိတာဘဝင်နဲ့အရင်ကဖြစ်တဲ့တိတာဘဝင်မတူတော့ဘူးနော်နာမည်တူတယ်ဖြစ်ပုံမတူဘူးဖြစ်ပုံသာတူနေမယ်ဆိုရင်ဇောကအကုသိုလ်ဖြစ်နေမှာပေါ့ကုသိုလ်ပဲဖြစ်နေမှာပေါ့ဖြစ်ပုံမတူဘူးဟုတ်ပြီနော်အဲ့ဆိုရင်မြဲလားဆိုတော့မမြဲဘူးတိတာဘဝင်ကဆလနာအဲ့မှာကိုမတူတဲ့အတွက်မမြဲတဲ့အနိစ္စတပေါ့အဲ့ကြောင့်စိတ်တ ानु ပဒနာတတိပဋ္ဌာန်ကိုရှုတဲ့ပုံကိုယ်တွေကဘာတွေ့လဲဆိုရင်အနိစ္စကိုတွေ့တယ်ကာယ ानु ပဒနာတတိပဋ္ဌာန်ရှုရင်တော့ဒုက္ခတွေ့လိမ့်မယ်ဓမ္မ ानु ပဒနာတတိပဋ္ဌာန်ရှုရင်အနတ္တကိုတွေ့တယ်မတူဘူးကြိုက်တာကိုရှုတရားရှုတဲ့ခါမှာပေါ့နော်တရားရှုဖို့တော့ပြောတာမဟုတ်ဘူးတရားရှုတဲ့ခါမှာတွေ့တာပြောတာဘာဖြစ်လို့စိတ်တွေကမမြဲဘူးသိတာလဲဆိုတော့ကြည့်လိုက်တဲ့ခါတိုင်းမှာသူဖြစ်တာမမြဲဘူးလေဒါတွေ့လိုက်ဟိုတွေ့လိုက်ဒါတွေ့လိုက်ဟိုတွေ့လိုက်တွေးခြင်းရတွေးနေတာတကယ်လို့သာမြဲနေမယ်ဆိုရင်အတွေ့တစ်ခုတည်းနဲ့ရက်တည်လို့ရတာပေါ့အတွေ့တစ်ခုတည်းနဲ့ရက်တည်လို့မရတာတခြားကြောင့်မဟုတ်ဘူးအနန္တရတတိစိတ်တွေကစက်တိုက်ဖြစ်နေတာဟုတ်ပြီနော်ဒါကြောင့်မို့သေမာကိုမကြောက်နဲ့ဟုတ်ပြောတာသေတာဘာလဲမရဏတနာဝိချိခေါ်တယ်သေခါနေကြရင်9ချိန်ပဲစောမှာမျက်စိနဲ့မြင်ပြီးသေသေးနားနဲ့ကြားပြီးသေသေးဘလို့ပဲသေသေးဒီဇောက9ချိန်နေရာမှာ9ချိန်ပဲဖြစ်သွားတာ9ချိန်ဆိုတော့ဘာမှပြောရမှာလားအလော30တဲ့လူတယောက်ရဲ့ကံကိုအလော30ကယ်လို့ရတယ်အဲအလော30ဆိုတာဘာမှမသိဘူးကြည့်အောင်ဆိုတော့ဇောကပုံမှန်အရာဆိုရင်မသေးခင်ကာလမှာပုံမှန်ရ9ချိန်ပဲစောမယ်သေခါနေကြရင်9ချိန်ပဲစောမယ်9ချိန်ဆိုတော့ဇောကြီးပါစမှာစိတ်လောနေဇောပါစမှာစိတ်လောနေနော်ဇာရရမလားဇောရမလားဆိုရင်းနေကြဇာရတာဟုတ်ဇောဟုတ်ပြီနော်တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်အဲ့ဒီ9ချိန်ပြီးတဲ့အခါမှာလူနဲ့အပယ်ကြမဲ့ပုံကိုယ်တွေကာမဘုံသားဆိုရင်ဘာလားဆိုတရားဘုံသားတယ်ကာမဘုံနဲ့ဗြဟ္မပြေတက်ရင်တရားရောမကြောက်ဟုတ်ပြီနော်ကာမဘုံလာမယ်ဆိုရင်တရားကြမယ်ဘာလာမပြီးရင်သုတိသေပြီပေါ့လေအဲ့ဒီသုတိမတိုင်ခင်မှာကုသိုလ်တော်မူအကုသိုလ်ဆိုရဖြစ်တတ်ပါတယ်တဲ့ဒါမြင်တာနဲ့ပတ်သက်ပြောနေတာနော်ဟုတ်ပြီ9ချိန်အလဲမှာ30ရှိတယ်အလဲ30ကိုအလော30လို့ခေါ်တယ်ဗျဘာပြောမှလည်းမသိသလိုအလဲ30ကိုအလော30တဲ့ဒါကြောင့်ဘလောက်ပဲအရေးကြီးနေဘလောက်ပဲခက်ခဲနေလူတယောက်ရဲ့ဘဝကိုကယ်လို့ရတာအလော30အဲ့ဒါမရဏတနာဇောခာနီမှာတေခာနီမှာပေါ့နော်ဘာဆိုအာတန်နကံလို့ခေါ်တယ်အာတန်နကံတေခာနီမှာလုပ်ပြီးလို့ရတယ်ဒါပေမဲ့လူတွေကဂိမ်းဆိုင်ဘူးလေတေတော့မှဆိုရင်ပြန်ခန့်နေတာဘာလို့ပြီးမှလဲစဉ်းစားပေါ့စိတ်ဖြစ်စဉ်တကူဒီမှာကုသိုလ်ဖြစ်သွားခဲ့မဲ့ဆိုရင်ဒါကကုသိုလ်ပဲအောင်ပြုတယ်ဒီမှာကုသိုလ်ဖြစ်ခဲ့တဲ့သုတိကသေသွားပြီကုသိုလ်သေတာမဟုတ်ဘူးနော်ကုသိုလ်သေတာမဟုတ်ဘူးဒီမှာတတိကြံခဲ့တယ်ဘာတတိလဲဆိုဟိုဘက်ကိုပို့ပြီးမှဟေတုတတိဘာဖြစ်လို့ဒါကုသိုလ်လေအဲ့ဆိုရင်ဟေတုတတိ
Anandra Tadia, Sudibia Balamne, but didn't deny. Mijabuno, Mijabutua. Prison the being away. The woman Sudija, they were. That's when they want to do my people in my prison the Peter as well. But they can name a Peter say that. A town time. Good to pick in. Prison here, we bet, good to be better. Alors, good to we bet for our no. As a Lure, looking at Pime, Napian at Pime. Take a look, they can name a good to pick him as so ye. Sudicaro Jabama, a Sudija as well. Prison they don't want, Jacques can go more of your. That making a picket again. I hate to that decoy. And another digger said as a Pietwabi mellow. I that he tell he do that he tell that karma. Kudos in good to be there. I would do be there. They can look, they can I go to pick him as so in. Prison nigger, I put the lamp, we bet it. A young thing a job on it. Say, Timmy, my jelly shadow what I wish it. Mamma people. Timmy chain a yandida. Mine. ပျောက်သွားတယ်ကြားတယ်ပျောက်သွားတယ်အဲ့ဒီအချိန်မှာတော့စိတ်တွေရဲ့သေတာကိုသုံးမမြဲမှုကိုဒီမဆိုင်ခဲ့တဲ့ပုံကိုတယောက်ကဘာဖြစ်လို့သေခံနေမှာစိတ်တွေရက်သွားမှာသုံးမမြဲတာကိုကြောက်နေရတာလေ60မလို့အခုဦးဇင်းပြောနေတဲ့အချိန်မှာတော့စိတ်တွေကသေသွားတာကြာပြီတိရဘဝင်သေသွားတော့မလာနဲ့ဝင်ကဆလနာသူသေမှာသူဖြစ်တာဒါနတ္ထိတတိခေါ်တယ်တတိကမတူဘူးနော်တီဒါမဝင်ရှိတဲ့အခါမှာဘဝင်ကဆလနာမဖြစ်ဘူးဘဝင်ကဆလနာရှိတဲ့အခါမှာဘဝင်ကိုပစ္စေတာမဖြစ်ဘူးရှိနေတဲ့အခါမှာမဖြစ်နိုင်ဘူးမရှိမှဖြစ်တာကနတ္ထိတတိနတ္ထိဆိုရင်ဝိကတတတိလည်းဟုတ်တယ်ဒါတတိအလုံးထည့်လိုက်မယ်ဆိုရင်ဒီထဲမှာအဆုံးပါတယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်အနန္တတတိယတီဒါဘဝင်ကဆလနာဘဝင်ကိုပစ္စေတာဇက်တိုင်းအဆက်မပြတ်ဖြစ်နေတာမို့လို့မမြဲပါဘူးအခုနေတဲ့ချိန်မှာလည်းနန်တွေကသေးနေပါတယ်ရုပ်လေးခဏသေးတာကိုပူစရာမလိုရုပ်သေးပြီးရင်နောက်ထပ်ရုပ်ပြန်ရှင်အောင်ပါပဲနန်ကမသေးဘူးနန်ဘတော်မှမသေးဘူးဟုတ်ပြီနော်ဘာဖြစ်လို့မသေးတာလဲတတိကအနန္တတတိရှိနေလို့မသေးဘူးဒါဆိုရင်ရက်တဲ့ချိန်မရှိဘူးလားလို့မေးရင်ရှိတယ်နှစ်ချိန်ရှိတယ်ကံကြောင့်ရက်တာရဲ့ပြီးတော့တကိုးကြောင့်ရက်တာရဲ့ရက်တဲ့ချိန်ကိုဦးဇင်းကြည့်အောင်အဲ့အနန္တရတတိရဲ့ခဏလေးရက်တဲ့ချိန်ကနှစ်ချိန်ရှိတယ်တဲ့နိရောဓသမပတ်ဝင်စားတဲ့အချိန်နိရောဓသမပတ်ဆိုတာတခြားလို့မရဘူးအနာဂံသမုတ်ယန္တာဖြစ်ရမယ်ဒါကထွန်းချက်အနာဂံယန္တာနှစ်မျိုးတည်းတစ်မျိုးဖြစ်ရမယ်ဘာဖြစ်လို့လဲကာမရာဂကိုလုံးဝပယ်တာအနာဂံပဲအဲ့ဆိုရင်မြင်ကြားနံစားထိဆိုတဲ့အာယုန်မရှိလက်နေတတ်တယ်သောတာပန်မရဘူးနော်တိတိကျကျလေးပြန်ပြောပေးမယ်ဦးဇင်းတို့ပြောခဲ့ပြီသောတာပန်ပုဂ္ဂိုလ်ဟာသူတို့ပယ်တဲ့ကိလေသာကိုပြန်ကြည့်တာမျိုးပြီးတော့တက္ကရာကံအနာဂံပုဂ္ဂိုလ်ကသူတို့ပယ်တဲ့ကိလေသာပြန်ကြည့်တာမျိုးပေါ့နော်ပြောခဲ့ပြီအာရမဏတတ္တိမှာဟုတ်ပြီသောတာပန်တက္ကဒါကံသူတို့ဒီကာမရာဂမပယ်သေးကာမရာဂမပယ်တဲ့အတွက်ကာမဘုံကထပ်ဖြစ်မှာအဲ့ဒါသူနာမည်ကသောတာပန်လည်းပြောတယ်ကာမဘုံမှာမဖြစ်နိုင်ပြောတာမဟုတ်ဘူးတက္ကရာကံသူနာမည်ကတက္ကရာကံတကယ်အာဂါမီကာမဘုံမှာတစ်ခါဖြစ်အောင်ဘာဖြစ်လို့ကာမရာဂမပယ်သေးလို့ကာမရာဂဘာကြောင့်ဖြစ်တာဆိုရင်ရူပံတရကဏရတ္တဖောထပါယောအာယုံ၅ပါးကြောင့်ဖြစ်တာဒါဆိုအာယုံပြတ်လို့မရသေးဘူးဒါပေမဲ့အနာဂံဖြစ်မယ်အနာဂံဖြစ်ပြီဆိုတာ ਨੇ ကာမရာဂကိုအတွင်းမဲ့ပဲရူပရာဂအရူပရာဂပဲကျန်တာရူပရာဂအရူပရာဂဆိုတာမမြင်လဲရတယ်လေတရားအထုတ်ဖို့ပါတယ်နော်တရားအထုတ်ဖို့ပါတယ်ဇံမရဖို့ပါအောင်ဇံရတာမရတာခဏထားအောင်တရားကိုအထုတ်တဲ့အခါမှာဝင်တာကိုဝင်တဲ့တိုင်းထွက်တာကိုထွက်တဲ့တိုင်းအားထုတ်တဲ့အခါမှာဒီစတဲ့အခါမှာ
Mina Jara Nana Sara Tida Loam Shoe. I am a ball. As when Zanya Baji Minkera Jacket Bomb, Bebom Labia. When a Twitter go on said the Pogo Tiautama, Ruba that gonna rather put up on a bow so ye. Sanabo Bebom lay. Doesn't do Basipina lay. Say got a kid up, a kid of a yam lay. I'm a witty out of Pensada with Timodo, no? As an Nagan Pogo de Pida Kama, Kamara or German Pededwe, to the Ruba that gonna rather put up on the eye on never the be, say Tema, she go machine Chachara, Luede. Taiwan Jida Bogo, Taiwan Nere Bogo, Nea, Jida, whatever pure. Taiwan Nere Bogo, Adome, Yala, said the Doria. Taiwan Jida Bogo, Yahoo, and Tashi the Mishi did it, Mamishi do blue samle. Aramio, Kamaraga, Hore. Moda Bosoni, Pierre Catabono, and then Anaga, and they don't Pierre made. Mizon Yana Bono, Yana the Gosia, Muludo, Dana Mia de Buvia. 2 years ago. Chopo dwe. Tia Hamazin, Newa, Denya, Na Denya, and Nazano Kore. Ara Zandam Amuso. An Azonga, Ruba, Udo, Premezan, and Exo. A Minson or on Newa Denya Nadenya. As we Ruba, Zan, Nava, Tomoho, Leva. Nakujo Mapima. I will leave out of your alley, Payarima, Roma Nava Pew. Second, Yende, Yanga County, Malcolm Pew, live with it. Second, needed swing, Malcolm Pide. I don't know, Wilma de Necama swing, San Avalo the name, Premezan, Durias and Darias and Sturas and Pessimizan. That Totan didn't have my Hoy, San Liva of Holim, Rubas and Liva of Holim. Piro Aruba. Aruba, San Liva. Shit. The Maba Gova, the more the Maba Shiba. Dia Horakama, Jabuba Lame, the Maba Shiba of your inn, Dabe, the Maba Gova in, Hobby, the Maba Gova, the more Shiba Yata made. Adamadua, Seko Choluyama. Papilo is on Newa, Denya, Nadanya, say it the power, no? Say me Pitam Hogwood and pitted, damn it, Pimman, Matin long will pin it out. Arajido, they knew no? You know that the Mapa was Amazon on the one in the Yana Sangle, a chicken with Zare, Peter the one in the Yana Sega, Shima Pit. Hobby now, as when you know that the Mapa was Zare, say the people. I did the chain, and rather the shed. Hobby now, not an Nakumyava. Ni ya that. The Italian tell her. Denya, Aga, Ma, Denyaga, say. Mother, she did tell her, she, same as she, in a blue and another day, say Pimaro. As when she may same as shoes or some Magilla, loom, is a she, don't hope. The Tonado is a she, hope, that, throw away. To get a budget pida, lay. Kajan, a dream resin, a dream Luerane, Poyara, Mamma, to read on the chance to read a mobile. Luri, a good pida, a good lojara, login loda mobile, Seika, Loba pillow, Shoga, Loba leloara. Seika Doda pillow, Shoga, Doda like Jayara Tara. Tegaloda, same Shibu Suye, the Yoga Loma, Mohobu. Pajima Drilling. Fetching my tweeters and Chitao. Rupa Pensma Sen. Rupa Pensama Zen, Yadachima Tweeter. Champion ye, Zayada Bobo Tweeter, Malo Lalo Melime. Payam Point, this out, Medina Boo. I mean, this are Medina to read a man with the blue body man. Shalu Majinally, Lara. Mulia, La Ra, Bido, Udega. Alara and Udega. Through on the Geo, Pialon and Drigera, no. Through Yara Zanga, Kiramobu.
tua ke tua dewa turun ni also no wa yomishi de nembo ma tua phita aruba bong lo khore turo meji minu ma ni la lo me man lo be pyo da ba phit lo tissa ko ma cha fu yin a ma ko man thin da be shin mya ye da ko ma lo tu pyo do a wai za pyo da le u se pyo da mo a wai za pyo da khana ya tha da koအဲ့ဒီလိုပဲရူပပိစမေဇံရထားတဲ့ပုံကိုတယောက်ကဘယ်လိုတွေ့လဲဆိုတော့နန်ရှိရင်ရုံမှာပါလူတွေရုံမှနေဆိုတာနန်ရှိလို့ပေါ့တကယ်လို့သာနန်မရှိရင်ရုပ်ကဘာမှလုံးမှာမဟုတ်ဘူးအဲ့လိုတွေးပြီးတော့သိတယ်တဲ့တာမန်ပုံကိုမို့နော်ရူပပိစမေဇံရထားတဲ့ပုံကိုသူသိတော့နန်မရှိဘူးဆိုတော့သိတယ်အပညာတတ်ခေါ်တယ်တိတော်ဝင်လို့ပဲဘယ်လိုလဲဆိုကဘာ900ကြာတယ်ကဘာပေါင်း900ကြာတယ်အဲ့ဒီကဘာ900စလုံးတဲ့စိတ်မဖြစ်ဘူးစိတ်မဖြစ်ရင်အနန္တတတ္တိအနေနဲ့စက်တက်ပြုနိုင်ဖို့ဒါပေမဲ့ထူးဆန်းတာကလူဘွားတုံးကတရားကျင့်ပြီးတော့သုတိကျသွားတယ်ဟုတ်ပြီနော်သုတိကျသွားတယ်အတဉ္ဇတတ်ပုံမှာဘဝင်ဘဝရှိနေတယ်ကဘာပေါင်း900ကြာသွားတယ်အဲ့ဒီဘုံကသိရင်အဲ့ဒီဘုံကထမ်းမဖြစ်ဘူးအတဉ္ဇတဘုံကဘရောမသူ့ဘုံကထမ်းမဖြစ်ဘူးဘာဖြစ်လို့လဲကုသိုလ်မလုပ်လို့ကုသိုလ်ဆိုတာနန်နဲ့ဆိုင်တယ်လေအဲ့ကြောင့်ဇောဆိုတာကနန်တရားရုံးနဲ့မဆိုင်ဘူးအဲ့ကြောင့်များတာရင်နဲတာရင်သွားမတွေ့နဲ့သိတာမသိတာပဲတွေ့ကုသိုလ်မလုပ်တဲ့တွေ့လူဘွားတော့ကလှုပ်ထားတဲ့ကုသိုလ်ခံလေးရှိတော့လေပဲပြန်ရောက်လာဆိုကာမပြန်ရောက်လာတယ်အဲ့ဆိုဘာဖြစ်လာမလဲပฏิတန်တေဒီကြားထဲမှာစိတ်လုံးဝမဖြစ်ဘူးဟုတ်ပြီနော်လုံးဝမဖြစ်ဘူးစိတ်ဒီမှာသုတိဒီမှာပရိသန္တိသုတိပရိသန္တိတန်ပြီးတော့အကျိုးပေးနိုင်တယ်အဲအနန္တတတ္တိကအချိန်ခြားတာမခြားတာနဲ့မဆိုင်ဘူးကဘာပေါင်း900ခြားနေပြီစေအကြောင်းတရားရှိရင်ဖြစ်နေမှာကတော့အနန္တတတ္တိပဲဒါကြောင့်မို့ဒီနိရောဓသမပံဝင်စားတဲ့အချိန်မှာစိတ်မဖြစ်ဘူးနိအတဉ္ဇတဘုံမှာနေတဲ့အခါစိတ်မဖြစ်ဘူးကြံတဲ့အချိန်မှာတော့စိတ်မဖြစ်တဲ့ချိန်မရှိဘူးမဖြစ်တဲ့ချိန်မရှိရင်မပြတ်တဲ့ချိန်လည်းမရှိဘူးဖြစ်ရင်ပြတ်မှာပဲဟုတ်ပြီနော်အဲ့ဒါကြောင့်စိတ်ဓာတ်နုပတနာတတိပဋ္ဌာန်ကိုရှုတဲ့ပုဂ္ဂိုလ်ရဲ့အတိထဲမှာပေါ့နော်မှန်မှန်ကန်ကန်မြင်တာဘာမြင်လဲဆိုအနိစ္စအိုးအချိန်တိုင်းပျက်စီးနေပါတော့လားရုပ်တရားတွေပျက်စီးတယ်ဆိုတာကနာမ်ကိုပဲမိနေမျက်စိတက်မိတ်တွင်မှာနန္တရားပျက်စီးကြကတိတသိကတိတသိမျက်စိတက်မိတ်တွင်မှာအဲ့ဒါရုပ်ကရောမပျက်စီးဘူးလားပြက်တယ်ရုပ်ကလည်းပြက်တယ်ဒါရုပ်ပိုင်းသင်မှသိတာသူ့မှာလက္ခဏာရှိပြီသားနေစားတာမမြဲဘူးတဲ့ဒါဆိုရင်ရုပ်ကရောဒါနံပေါ့နော်နံတရားကမျက်စိတမိတ်တို့မှာကတိတသိတဲ့ရုပ်တရားကြတော့ကတိ9000လောက်กว่าရှင်လို့ကိုမရအောင်အဲ့ဒါကြောင့်စိတ်ရဲ့ဖြစ်စဉ်မှာခုနကဦးဇင်းတို့သင်ခဲ့ပြီးတိရဘုံရနေတော့18ချက်အဲ့ဒီ18ချက်ပြေးမှမြင်နေဆိုတဲ့ရုပ်ကိုဖြစ်တာဒါပေမဲ့နံတရားက18ချက်18ခါသိသွားပြီရုပ်ကအခုမှဖြစ်တော့ရှိသေးတယ်နော်မတူဘူးဟုတ်ပြီနော်ဒါမမြဲမှုအနေစာရှိတယ်ဆိုတာကိုသိအောင်တနည်းအားဖြင့်သိမှာကိုကြောက်မှာဆိုတော့အခုကိုပေါ့နော်သိတယ်လို့မထင်တဲ့ချိန်မှာတော့မှသိနေတာရှုံးမဟုတ်ဘူးနန်းတွေပါကြောက်ပါကိုယ်တို့ဖြစ်နေမှာကိုကြောက်ရတယ်သို့မဟုတ်အာကိုယ်တို့ဖြစ်နေမှာကိုကြောက်ရတာသိမှာမကြောက်နဲ့သိနေတာလေဒီမဲ့ရုပ်ကမျက်စိတွေမှာကတိ9000ရှိတယ်ဟိုမှာကတိတသိ9000နဲ့တသိရရှင်းလို့မှမရတာအချိန်နဲ့သိတဲ့ကိစ္စကိုအဲ့ဒါကိုလူတွေကကြောက်လန့်နေတာမှန်တယ်အရှင်ပြနဘွားကြရင်အပယ်ကြတာဘယ်လိုလုပ်မလဲဟုတ်တယ်အခုဘာဖြစ်နေလဲကိုပြန်ပြီလေ
အခုတို့ဖြစ်နေတာပဲကြမှာပေါ့ဟုတ်တယ်လေအခုတို့စိတ်ဖြစ်ပြီးတော့လူဖြစ်ခြင်းစိတ်မမွေးနဲ့မရဘူးအနတ္တတတ္တိကကြိုးပေးတယ်ကမှကုသိုလ်ကကုသိုလ်အခုတို့ပေးတာလေအဲ့ဒါကိုဖြစ်နေတာအခုတို့လူကျင်တာကုသိုလ်ကြိုးလို့မရဘူးအဲ့ဒါကြောင့်ဦးဇင်းတို့မျက်စိနားနှာခေါင်းရှာဖို့ခေါ်တဲ့ပင်စတော်တာကိုပြင်ဖို့လို့တယ်လို့တွေးခေါ်တဲ့နောတော်တာပြင်ရမယ်အခုဦးဇင်းတို့ပြောမှာကနောတော်တာနောတော်တာမျက်စိမှိတ်ထားနားပိတ်ထားကြိုက်သလိုလှုပ်ထားတွေးနေတယ်မတွေးဘူးဆိုတဲ့လူလည်းတွေးတယ်မတွေးဆိုလူရှင်းပြတယ်အိတ်တဲ့လူတောင်မှစိတ်ကဖြစ်နေတယ်နောက်သူကပါလဲဘဝင်လို့ခေါ်တယ်သူကဘဝင်စိတ်မဖြစ်တဲ့ချိန်မရှိဘူးဟုတ်ပြီနော်အခုကစိတ်ဖြစ်တဲ့ချိန်ပြောတာဝီထိဖြစ်တဲ့ချိန်အဲ့ဒါမနှောတော့တာဒါကြောင့်ဘာမှမတွေးပါဘူးအဲ့မတွေးပါဘူးဆိုတဲ့လူလည်းတွေးတယ်ဆိုတာကိုသိဖို့တဲ့ဒါကိုပြန်ကြည့်ရတယ်အဲ့ကြောင့်မူသားပြောတာသိလွယ်တာပဲဟာဘာတွေးနေတာဘာမတွေးပါဘူးအဲ့တော့မင်းသိနေလို့လားမင်းဘာပြောလူတွေကမလွယ်ဘူးနော်ဟုတ်ပြီမနှောထွာတာတဲ့ဒီမှာသူသုံးတာကမနှောထွာတာ you can't see it အမြင်နိုင်ဘူးနော်ကြားလည်းမကြားဘူးအနံလည်းရမှာမဟုတ်ဘူးအရသာလည်းသိမှာမဟုတ်ထိလို့လည်းမရဘူးအဲ့တော့ဘာခေါ်မနစိတ်ခေါ်တယ်အဲ့ကြောင့်ကဘာမှလေစိတ်ဘာမှရှိလဲလို့မေးရင်ဘယ်သူမှမသိနိုင်စိတ်ဆိုတာရှိနေလို့ထင်တယ်ဝိနေလို့မေးချင်တာစိတ်ကအရှိတရားလားအဖြစ်တရားလို့မြင်လို့ဖြစ်နေမသိဘူးရှိလားဖြစ်လားပေါ့နော်စိတ်ဆိုတာကအနတ္တတတ္တိယဖြစ်တရားတခြားမကြည့်နဲ့ဦးဇင်းတို့ရူပယတနာခေါ်တဲ့ရူပယုံနဲ့သွားထီမှာစက္ခုဝိညာဉ်စိတ်ကဖြစ်တာလေအတန်နဲ့သွားထီမှာသောတာဝိညာဉ်စိတ်ကဖြစ်တာလေရှိနေတာမဟုတ်ဘူးရှိနေဆိုရင်မျက်စိမိတ်လည်းစက္ခုဝိညာဉ်စိတ်ဖြစ်နေမှာပေါ့မရဘူးဟုတ်ပြီနော်အဲ့ဆိုရင်ကုသိုလ်ကရောရှင်ဗျာရှိနေလားဖြစ်နေတာဆိုကုသိုလ်လည်းဖြစ်တရားပဲကုသိုလ်တွေးမှကုသိုလ်ဖြစ်တာအကုသိုလ်တွေးရင်အကုသိုလ်ဖြစ်မှာပဲရှိနေတယ်ဆိုရင်တွေးစရာမလိုဘူးလေလုံးစရာလည်းမလိုတော့ဘူးငါမှအကုသိုလ်ရှိနေဒါကြောင့်စိတ်ဆိုတဲ့သဘောတရားအရှိတရားမဟုတ်အဖြစ်တရားအဖြစ်တရားဆိုတဲ့တိုင်ဖြောင်းလောက်ရတာလေလူရဖြောင်းတော့မလုပ်ချင်ဘူးအဲ့မရတော့ရခြင်းတယ်မရဘူးစိတ်ကိုမမြင်နဲ့နော်အဲ့ကြောင့်မနောဒွါရဆိုတဲ့သဘောတရားလေးကိုဦးဇင်းတို့သိဖို့အတွက်သူဒီသိနေလို့မရဘူးနော်ပြီးတော့အတ္တယတပုံရောက်နေလို့လည်းမရဘူးအဲ့ဆိုရင်ဘာဖြစ်မလဲမနောဒွါရဖြစ်မယ်မနောဒွါရရဲ့ထုံးစံကသူကအတိဒဘဝင်ဆိုမလို့ဘူးတဲ့ဝိငါဆလနာသူကစက်တိုက်ဖြစ်နေတာလေအတိဒဘဝင်ဆိုရင်ဒါမြင်ပြီးရင်ကြားပြီးရင်စာစသည်ပြေသူကတစ်ခုပြီးတစ်ခုဖြစ်တာဟုတ်မနောဒွါရကြားတယ်လို့မဟုတ်စက်တိုက်ဖြစ်နေတာအဲ့ဆိုရင်တိဒဘဝင်မလို့ဘူးဝိငါဆလနာသူစလာတယ်ပြီးတော့ဝင်ကိုပြည့်စေတာဒါအလုံးဒီဘဝင်ဆိုတာဘဝဆိုတာကံကျဲတယ်လားနော်ဥပါဒါနာပစ္စယဘဝအဲ့ကြောင့်ဘဝဆိုတာကံရှိတဲ့လူတွေမှာပိုင်ဆိုင်တာဘဝရှိတဲ့လူတိုင်းဟာအသက်ရှင်နေတာဟုတ်ပြီနော်အသက်ရှင်တဲ့လူတိုင်းဟာအတွေးရှိတယ်ညင်လို့မရအောင်မတွေးဘူးဆိုတာလိမ့်တာပဲဟုတ်ပြီနော်ဒါအားလုံးသိအောင်လို့ပြောပြလိုက်တယ်ဒါဆိုရင်ဘုံရင်ဖြစ်နေရင်သိကြတာပေါ့ဝိထိမဖြစ်ဘူးလေအဲ့ကြောင့်မလို့မှလဲဘုံကိုဖြတ်မင်းဖြစ်နေတဲ့ကံကိုခဏရပ်ထားလိုက်ဒီကံဆိုတာဦးဇင်းတို့လူဆိုရင်တော့ကုသိုလ်ကံပေါ့တိရစ္ဆာန်ဆိုရင်တော့အကုသိုလ်ကံပေါ့အဲ့ဒီကံကိုသာမရနောက်ထပ်ကံသိဆိုတော့မဖြစ်ဘူးလေကံကြီးပဲဇက်တက်ဖြစ်နေလို့မရဘူးလေအဲ့ကြောင့်အကျိုးကိုခဏရပ်လိုက်အဲ့ဆိုရင်ဘာလို့မလဲဘဝင်ရက်ဆိုတာဝင်ကိုပစ်စေတာရပ်လိုက်တော့ဒါဆိုရင်အတွေးတွေရှိတယ်အတွေးကိုပါဟောမနောဒွါရဝိဇ္ဇံမနောဒွါရဝိဇ္ဇံမနောဒွါရအဝိဇ္ဇံမနောကစိတ်ဒွါရကတကအဝိဇ္ဇံကဖွင့်တာ
စိတ်ဆိုတဲ့တကားကိုဖွင့်မှာအတွေးဆိုတာဆက်ဖြစ်လို့ရတယ်စိတ်ဆိုတဲ့တကားမှာဖွင့်နေအတွေးဆိုတာဆက်ဖြစ်လို့မရဘူးဟုတ်ပြီနော်အဲ့ဆိုရင်ဘဝင်ကဆလနာဘဝင်ကိုပိစေတာမနောရဝေစာဒါဘာကြောင့်ဖြစ်တာလဲရေတန်ဓမ္မနန္ဒရေဓမ္မဩပိဇံဒီစိတ်တစိတ်ကဓမ္မပဲကုသိုလ်ဖြစ်လည်းဖြစ်မယ်အကုသိုလ်ဖြစ်လည်းဖြစ်မယ်အပြကတဖြစ်လည်းဖြစ်မယ်ဒါပေမဲ့မြင်လို့ကြားလို့တော့မဟုတ်ဘူးနော်သူကတွေးလို့သူမသိလို့အဲ့ဆိုမနောရဝေစာပြီးတော့ဖြစ်မယ်နော်အချိန်မှာဖရာယန္တာဖြစ်နေပြီတာမန်အချိန်မှာဆိုရင်စောပဲဖြစ်မှာမနောရဝေစာပြီးရင်စောလာလိမ့်မယ်ဇောဒီဇောကိုစလို့ဘာသာပြန်ထုတ်လိုက်မယ်ဆိုရင်အကုသိုလ်လည်းဟုတ်တယ်ကုသိုလ်လည်းဟုတ်တယ်အပြကတလည်းဟုတ်တယ်အပြကတလို့ပြောလိုက်တာနဲ့လူရဲ့စိတ်ထဲမှာဝိဘက်ပါတွေးတတ်တယ်ဇောမှဝိဘက်နေရဘူးလေခရိယာဟုတ်ပြီနော်ဒါယန္တာကိုယူရတာပါအဲ့ဆိုအကုသိုလ်လည်းဖြစ်မယ်ကုသိုလ်လည်းဖြစ်မယ်အပြကတဖြစ်မယ်ဇောဒီ9ကျက်ပြီးတော့တရားယုံဒီတရားယုံကိုဥစ္စာပြောတဲ့အခါမှာကာမအာယုံနဲ့ပတ်သက်မှာနော်ရူပအာယုံအရူပအာယုံမဆိုင်ဘူးနော်ကာမအာယုံဆိုမြင်ကြားနံစားထိအဲ့ဒီအရာကိုပြန်တွေးတဲ့အချိန်မှာတောင်းပြမှာဟုတ်ပြီနော်မမြင်မကြားတာကိုသိနေရင်တရားယုံမဖြစ်ဘူးအဲ့ကြတော့ကာမဇောဖြစ်ရမယ်ကာမတ္တဝဖြစ်ရမယ်တဲ့ကာမအာယုံဖြစ်မှာသူကတရားယုံဖြစ်တာတော့ဒါဝိချိကိုသင်ဖို့တဲ့လူတွေအတွက်သိအောင်ပြောပြတာရှင်ပြပဋ္ဌာန်းသင်တာလားဝိချိသင်တာတူတူပဲပဋ္ဌာန်းနဲ့ပြီးတယ်မှာပဲဝိချိနဲ့ပြီးတယ်မှာပဲနော်ညတရားယုံဆိုတာအမြဲတမ်းဖြစ်တာမဟုတ်ဘူးဒါပေမဲ့ဦးဇင်းတို့သင်နေကြတိုင်းတရားယုံထပ်ပြီးတယ်ဟုတ်ပြီနော်အဲ့ဒါတရားထိုင်တိုင်းတရားယုံဖြစ်မဲ့ထင်မှာဆိုလို့တွေးတဲ့တရားယုံဖြစ်မဲ့ထင်မှာဆိုလို့မဟုတ်ဘူးတွေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့ပုဂ္ဂိုလ်ဒီကာမဘုံသားဖြစ်ရမယ်သူတွေးတဲ့အတွေးဒီကာမအာယုံဖြစ်ရမယ်ကာမဆိုရင်ရူပယုံတတ္တယုံခန္ဓာရတ္တဖောတ္တပါဆိုအာယုံ၅ပါးတက်ကတပါးပါဖြစ်ရမယ်ဟုတ်ပြီနော်ပြီးတော့ဇောကလည်းကာမဇောဖြစ်ရမယ်အဲ့ဒါကြည့်သွားပြီဇောထဲမှာရူပဇောရှိတယ်အရူပဇောရှိတယ်လောကုတ္တရာဇောရှိတယ်ဟုတ်ပြီနော်အဲ့ဆိုရင်ကာမဘုံမှာပဲပြောခြင်းတဲ့ပုဂ္ဂိုလ်ကတော့သူဇောကကာမဇောပဲကာမဇောပဲဆိုရင်ရူပဘုံအရူပဘုံရောက်လို့မရဘူးကာမဘုံပဲလာခဲ့ကိုတွေးတဲ့တိုင်းပြန်ရတာဟုတ်ပြီနော်သူများတွေးတဲ့တိုင်းရတာမဟုတ်ဘူးသူများပြောတဲ့တိုင်းရတာမဟုတ်ဘူးအဲ့ကြအတွေးကိုပြင်ပါဒီမှာလေကံကဒါပဲဒါပြောတာဟုတ်ပြီနော်အဲ့ကြောင့်ရေးတဲ့ဓမ္မနန္ဒရေးတယ်မှာဥပ္ပဇ္ဇန်ရေးစစ်မလဲနော်နန္ဒပြင်းစရာပြစီဟုတ်တယ်လေချွပြတယ်မောနေပြီပဋ္ဌာန်းတင်တာလို့ပြင်မဲ့ပဋ္ဌာန်းတင်တယ်လို့ရှိတယ်အကုန်ပြောရတာဟုတ်ပြီးတော့မှရွတ်စရာမလိုဟုတ်ပြီနော်အဲ့ဆိုရင်ဖြစ်စဉ်တွေကိုကြည့်တဲ့အခါမှာဘဝင်ကဆလနာဘဝင်ကိုပိစေတာဒါဘဝရဲ့သင်္ကေတအသက်ရှင်တဲ့သဘောတွေမှာဖြစ်နေတဲ့ဖြစ်စဉ်တကယ်လို့အတွေးတစ်ခုလုံးမဲ့ဆိုရင်ဖြစ်စဉ်ကိုဖြတ်လာအဲ့ဒါကိုပါဟောဝင်ကိုပိစေတာခေါ်တယ်အဲ့ဆိုရင်ဖြစ်ခွင့်ပေးလိုက်မယ်မနောဒွါရဝေဇံဖြစ်လာပြီးကုသိုလ်လားအကုသိုလ်လားဒါကိုမှမူတည်တယ်ဒါကြောင့်မို့ဆိုအကုသိုလ်ဖြစ်မယ်ကုသိုလ်ဖြစ်မယ်အယကတဖြစ်မယ်ပြီးတော့တရားယုံဖြစ်နေဖြစ်မယ်ဒါမှမဟုတ်ဥစ္စာတို့ပုံမှန်နေ့ရတရားကိုထပ်ပေးထားတယ်အဲ့ဒါမှနည်းနည်းရည်ရများတာ哦နော်အဲ့ဆိုဖြစ်စဉ်ဖြစ်အောင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားဒီအနန္တတတိကဟေတုပါမလားဟေတုမှလည်းလောဘလားဒေါသလားမောဟလားအလောဘလားအဒေါသလားအမောဟလားအဲ့ဒီဖြစ်စဉ်ကိုကြည့်ပြီးမှကံအကျိုးပေးမှာဟုတ်ပြီနော်အဲ့မှာဝိပါကအကျိုးရမှာအဲ့ဒါအလုံးကိုမှတ်ထားတာကအာလေဝနာအိုးတတိယအကုန်ပါတယ်နော်ကိုယ်သင်တာနည်းနည်းလေးရှိသေးတာဟုတ်ပြီဦးစလို့တွေးဗျာဝင်ကဆလနာဝင်ကိုစီတာမနောဒွါရဝိဇ္ဇံဒါပါဖို့ပါမယ်ဒါဦးစလို့တားလို့မရအောင်ပင်စားဒွါရမဟုတ်မနောဒွါရဖြစ်တဲ့အတွက်တကယ်ပြောရင်မြင်ကြားနံစားထိဖြစ်တာမဟုတ်ဘူးမျက်စိမှိတ်ထားလဲပဲတွေးနေမိတာမျိုးနားပိတ်ထားလဲပဲတွေးနေမိတာမျိုးတခြားမကြည့်နဲ့တရားထိုင်တဲ့ချိန်ဘာသာမှမကြောက်ဘူးမျက်စိမှိတ်ထားတယ်ဝင်တာထွက်တာကိုမှတ်ပါလို့ပြောတာတော့မှ
အဲ့ဒီစိတ်ကအိမ်ရောက်ရင်ရောက်သွားတာလမ်းပေါ်ရောက်ရင်ရောက်သွားတာသို့မဟုတ်ကိုနေတဲ့ခန်းထဲကိုရောက်ရင်ရောက်သွားတယ်ရောက်ချင်ရရောက်နေတတ်တာမျိုးဟုတ်ပြီနော်အဲ့ဒါကိုပါခေါ်မနောဒွါရလို့ခေါ်တယ်ဟုတ်ပြီနော်ဘဝင်ကဆလနာဘဝင်ကဝိစဒပုံသေးမနောဒဝိဇ္ဇံတာမန်အချိန်မှာဖြစ်တဲ့စိတ်ကိုဆိုပြောမယ်အဲ့ဒါကဇောခုနှစ်ကျင်းဟုတ်ပြီနော်ပြီးတော့လိုလိုမဲမဲတရားနှစ်ကျင်းထပ်ရမယ်တလုံးနဲ့ထပ်ပြီးတယ်အဲ့ဒါကကာမအာယုံမို့လို့အဲ့ဆိုဦးဇင်းတို့စမ်းကြည့်အောင်မနေ့ကပြောခဲ့တဲ့အတိုင်းစကုရဝိထိမှာရွှေတကုံပြဦးဇင်းဖူးလိုက်တယ်ရွှေတကုံဒါမြင်ခဲ့တာ哦လက်ဦးလေးချီပြီးတော့မစ္စည်းလေးပိတ်လိုက်တယ်မစ္စည်းလေးကမပြောင်းဒါမှမြင်နေလို့လားမမြင်ဘူးဒါမှမြင်နေလို့လားမြင်နေတယ်ဟုတ်ပြီနော်မျက်စိဖွင့်လို့မြင်တာမဟုတ်ဘူးစိတ်ကိုဖွင့်လို့မြင်နေတာကြုံမှုမှာပါနော်ဘာဖြစ်လို့မြင်တာလဲစိတ်ရှိလို့ပေါ့ဟိုဘက်မှာလည်းစိတ်ကမှတ်ခဲ့တာအဲ့မှာလည်းဇောတွေဖြစ်ခဲ့တာလေအဲ့ဆိုမှတ်ခဲ့တဲ့အတွက်သူကပုံပေါ်နေတယ်အဲ့ဆိုရင်ရွှေတုံဖျားကိုမျက်စိမှိတ်ထားပြီမဲ့မြင်နေရင်ဒါပြီးဘုရားဆရဏဘုံကိုဝိစရာမရောရဝဇံဇောကကုသိုလ်ပဲဒါဆိုရင်တွေးတဲ့အခါမှာဖြစ်တဲ့စိတ်ဖြစ်စဉ်ကိုစကြည့်အောင်ဒီပုရိမာအဗျာကတဓမ္မဒါအလုံးဒီအဗျာကတပဲပုရိမာအဗျာကတဓမ္မပစ္စည်းမာနံကိုတလနံဓမ္မနံအဲ့ဆိုရင်လာပြီဗျာကိုတခုရပါပြီဒါအတွေးမှာရမယ်နော်အဲ့ဆိုပုရိမာအဗျာကတဓမ္မပစ္စည်းမာနံကိုတလနံဓမ္မနံအနန္တရပစ္စည်းနာပစ္စည်းရောဒါမဲ့ကုသိုလ်ကတစ်ချိန်တည်းမဟုတ်ဘူးခုနှစ်ချိန်မို့လို့ပုရိမာကုတလဓမ္မပစ္စည်းမာနံကုတလနံဓမ္မနံအနန္တရပစ္စည်းနာပစ္စည်းရောဒီမှာတရားအောင်ထပ်ထားတာမှတ်ပြီးမယ်တရားအောင်မကြရင်ဘဝင်ကြတတ်ပါတယ်ဟုတ်ပြီနော်အဲ့ဆိုရင်ဘဝင်ပဲပြောတရားအောင်ပြောသူဒီအဗျာကတအဲ့ဆိုရင်လာမယ်နောက်တစ်ခုတော့ပုရိမာကုသလဓမ္မပစ္စည်းမာနံအဗျာကတနာဓမ္မနံကုသိုလ်အဗျာကတသူကပုတ်စစ်သွားတာမြင်တဲ့ချိန်မှာကျတော့ရှုပ်ရှက်ခတ်နေတာဒါပေမဲ့မြင်ပြီးသားကိုပြန်တွေးတဲ့အခါမှာမလျှော့ဘူးရှင်းတယ်ကုသိုလ်ဘာမှရှုပ်ရှက်မရှိဘူးဒါပေမဲ့အတွေးမှန်ဖို့တော့လိုတာပေါ့နော်အဲကြောင့်ဘုရားကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပအတွေ့မမှားစေနဲ့အသိမှားရင်အတွေ့မှားတော့မျက်စိမှိတ်ထားပေမဲ့လေအကုသိုလ်ဖြစ်နေတတ်တယ်အသိမှန်တော့အတွေ့မှန်တယ်မျက်စိမှိတ်ထားလဲကုသိုလ်ဖြစ်နေတယ်ဒါပေမဲ့ကုသိုလ်ကဖြစ်အောင်လည်းမရဘူးကုသိုလ်စစ်ဖို့လိုတယ်လို့ပြောခဲ့တယ်ဒါနဲ့ဟေတုကုသိုလ်ဆိုတာဟေတုပဲလေလောဘလည်းဟိတ်ပဲဒေါသလည်းဟိတ်ပဲမောဟလည်းဟိတ်ပဲဒါပေမဲ့ဘုရားရှိခိုးတာဘုရားကိုပူဇော်တာဘုရားမြင်နေမို့လို့အလောဘဘယ်သူမှဖျားရွှေမလို့ခြင်းပေါ့လူချင်းတဲ့လူရှိရင်တော့ပြောတတ်ဘူးပေါ့နော်ချီညိုတာပဲရှိတာလေဒါအလောဘလူချင်းတန်းချင်းနဲ့ပြည့်ကျင်ကန်းချင်းနဲ့ဖြစ်နေမယ်ဆိုရင်ကိုတောင်သွားလူချင်းနဲ့ရွှေပြားတွေလူနေရမလားကျက်သားပတ်လေကိုလည်းလူချင်းတာဆုံးလုံးချင်းတာဒါမေတ္တာရှိလို့ပေါ့ဒါအာတော့တာဒါမဲ့မသိရင်တော့ဖိတ်ကပြောင်းသွားတယ်နော်အမောဟမပါဘူးဒါကြောင့်မို့သိမှအမောဟပါတယ်ဒီဇိုးထဲမှာသိထူးဆန်းတယ်အဲကြောင့်ဇောလို့ပြောပြီးဆိုရင်ဦးဇင်းတို့ကုသိုလ်တာမန်ကြည့်မယ်နော်တာမန်ကုသိုလ်ရိုးကုသိုလ်အပြည့်မရှိကောင်းတဲ့ကြို့ပေးတာမျိုးသူကုသိုလ်လို့ခေါ်တယ်ကုသိုလ်မျိုးစာ10မျိုးရှိတယ်ကုသိုလ်စိတ်10ပါအဲ့10ပါကကာမကုသိုလ်လို့ခေါ်တယ်ဇံရနေတာမဟုတ်ဘူးမရနေတာမဟုတ်ဘူးမြင်တာကိုတွေးတာကြားတာကိုတွေးတာကုသိုလ်ဖြစ်နေတဲ့ချိန်မှာဖြစ်တဲ့ကုသိုလ်မျိုးဟုတ်ပြီနော်ကုသိုလ်10ပါ10ပါဆိုတော့ဗျာ10ပါစလုံးတော့ဥမာမဖြစ်ဘူးလေစိတ်ကတစ်ခုပဲဖြစ်တယ်ပြီးတော့တစ်ခါပဲဖြစ်တယ်နောက်တစ်ခါမဖြစ်ဘူးရှင်ဗျာနောက်တစ်ခါမဖြစ်ဒီကုသိုလ်ထပ်မဖြစ်တော့ဘူးလားနောက်ထပ်ကုသိုလ်တစ်ခုထပ်ဖြစ်တာ
အရင်ကဖြစ်ပြီးသားကုသိုလ်မဖြစ်ဘူးစိတ်ဆိုတာဘဝမှာနှစ်ခါမဖြစ်ဘူးဘဝမှာမဟုတ်ပါဘူးတန်ត្រာမှာနှစ်ခါမဖြစ်ဘူးတစ်ခါပဲဖြစ်တယ်အဲကြောင့်စိတ်တွေကအနိမ့်အမြတ်ကွာနေတာမြင်နေဖြစ်တယ်ဆိုတော့ဒီကုသိုလ်ဖြစ်ရင်ဒီကုသိုလ်ပဲဖြစ်နေမှာပေါ့အခုကြည်ညိုလိုက်ခုပဲမကြည်ညိုလိုက်ခုပဲသဘောကျလိုက်ခုပဲသဘောမကျလိုက်ဖြစ်နေတာတခြားမဟုတ်ဘူးနှစ်ခါမဖြစ်လို့တစ်ခါပဲဖြစ်တယ်ဟုတ်ပြီအဲဆိုရင်ဟေတုမှာကွာတဲ့တွေကုသိုလ်ကကွာသွားတယ်ကုသိုလ်ကရှင်းမျိုးရှိတယ်ဉာဏ်နဲ့ပတ်သက်တာ၄မျိုးရှိတယ်ဉာဏ်မပါတာ၄မျိုးရှိတယ်ဉာဏ်နဲ့ပတ်သက်တာမှာသောမနတာဥပ္ပတ္တလုံးနေကြလှုပ်စင်လုံးနေကြဆိုပေမဲ့စိတ်ပါလက်ပါလှုပ်တာရေမတူဘူးပြီးတော့တချို့ကခိုင်မှလှုပ်တာဘယ်တော့ပဲသိမသိပါတယ်မလှုပ်ဘူးလှုပ်ပါကွာပြောအေးပါအဲ့လိုပုံကိုလည်းရှိတယ်ဒါကြောင့်မို့ခိုင်မှလှုပ်တဲ့အားလည်းရှိတယ်မခိုင်မလှုပ်တာလည်းရှိတယ်မတူဘူးအဲကြောင့်အာမောဟခေါ်တဲ့မှန်ကန်တဲ့အသိရှိတဲ့ပုံကိုမှတ်တာဒီဇောဟာအကောင်းတာဒီဇောအကောင်းရင်စိတ်ချတန္တရာမှာပူစရာမလိုဘူးဘာဖြစ်လို့လဲဇောမှာကတော့ပါတယ်လေပရမဇောဒီဘဝတတမဇောဒုတိယဘဝအလယ်ဇော၅ချက်တတိယဘဝမှာနိဗ္ဗာန်တည်ဒါကြောင့်မို့တရဏဂမဏီကမထေဟာတဘဝပဲတရဏဂုံကိုပွားလိုက်ရတာအသင်ချိအကျိုးရတာဘာမှမဆန်းဘူးဘာဖြစ်လို့လဲမျက်စိတမိတ်တွင်းမှာစိတ်ပေါင်းကတိတသိမ့်ဖြစ်တယ်ဒီမှာစိတ်ကတခုစားပဲရှိတယ်နော်ကတိတသိမ့်ထဲမှာဒါတခုစားပဲရှိသေးတယ်အဲ့ဒီမှာကဇောကခုနှစ်နှစ်ပါနေတာအဲ့ဆိုဒီဇောပေါင်းမျက်စိတမိတ်တွင်းမှာဘယ်လောက်များမလဲမှတ်ကြည့်ပေါ့ဇောများလေးကံကောင်းလေးခေါ်တယ်နော်ဒါပေမဲ့ဇောတဲ့ကံကောင်းတာမဟုတ်ဘူးနော်ဉာဏ်ကောင်းတဲ့ဇောမှာကံကောင်းတဲ့ခေါ်တာရမယ်နော်အခုရှိလို့မို့လို့ကုသိုလ်လို့ဥစဉ်ထည့်ပြလိုက်တယ်ဟုတ်ပြီနော်အဲ့ဆိုရင်ဟေတုကကုသိုလ်ရှိ၈ပါးထက်မှာတစ်ပါးပါဖြစ်မှာပဲတွေးကြရတော့အဖြစ်မခံနိုင်ပြုအဲ့ဒါကြောင့်ဝိမန္တအဓိပတိသိပြီးအာရပါရလောက်တဲ့ကုသိုလ်မျိုးသားဖြစ်မဲ့ဆိုရင်ဒီဇောအကောင်းတယ်ဘယ်တော့ပဲတွေးလိုက်မေးစရာအကြောင်းမရှိဘူးဒါဆိုရင်ရွှေတော်ဘုရားအကြောင်းတွေးလေကုသိုလ်တိုးလေပဲဘယ်လောက်တွေးလို့ဆိုတော့ပြောလို့မရဘူးเนาะတရားနဲ့တရားမတူဘူးတချို့က10မိနစ်လောက်10မိနစ်ဆိုနည်းနည်းများနေပြောမှာပေါ့စိတ်ဖြစ်စဉ်ကတားမြင်တဲ့အတွက်နမောတတဆိုတဲ့ချိန်မှာတော့စိတ်ကလွင့်နေတာစမ်းကြည့်မျိုးရင်လွင့်တာနဲ့ဒီစိတ်ကြောင်းသွားတာရမယ်เนาะအဲ့ဆိုစမ်းကြည့်အောင်ရွှေတော်ဘုရားကိုဖုတဲ့ကမှာဆိုလဲဆိုပါဆိုစမ်းကြည့်ကိုစမ်းကြည့်မျက်စိမိတ်ပြီးတော့နမောတတဘဂဝတာရတ္တမတမတ္တဘယ်နှလုံးရှိမလဲမသိဘူးဆိုကြည့်စမ်းပြီးတော့ဟုတ်ပြီနော်ဦးဇင်းတို့စမ်းပြီးဆိုကြည့်မယ်မျက်စိမှိတ်ပြီးတော့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုပါပြီတဲ့အဲ့ဒီဆိုတဲ့ထက်မှာစိတ်တွေတီကောတီရလားလွင်ကောလွင်နေသလားမေးကြည့်နားမှာတီးပေမဲ့မောမှာတီးခြင်းမှဒီမှာမတူဘူးအဲ့ကြောင့်စိတ်ကတိတ်မြန်တယ်ပြောတာအဲစမ်းကြည့်မယ်နော်ကိုလောက်တဲ့ကုသိုလ်တွေကကုသိုလ်ဇက်တိုက်ဖြစ်လားသုံးမအကုသိုလ်ဝင်လားအဲ့ဒါမှငါတို့ကထင်ထားတာကုသိုလ်လုပ်ရင်ကုသိုလ်ကျိုးပေးတယ်လို့ထင်ထားတာဒီမှာကုသိုလ်မှမဖြစ်ခဲ့တာကိုလို့သိရင်တော့ဖြည့်သိလို့ရတာပေါ့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမျက်စိမေးပြီးဆိုကြည့်ပြီးဆိုနမောလို့ဆိုတဲ့ထဲမှာတကယ်ကုသိုလ်စိတ်ဖြစ်ရလားတမို့ဒီနမောထဲမှာစိတ်နှစ်ထရလားမေးကြည့်ပါမျက်စိမိတ်ထားဆိုနမောလေးဆိုတဲ့ချိန်မှာစိတ်တည်ပြီမဲ့တတမှာစိတ်ကလွင့်နေတယ်ဒါပေမဲ့ဆိုတာမပြတ်ဘူးနော်ဒါ practice ပဲဩဃာတလေးတည်တိုင်းပဲဩဃာတအကာယကဝစီကမနောကကြိုက်တဲ့ချိန်ဆိုထွက်တယ်ဒါပေမဲ့ကုသိုလ်ဖြစ်တယ်လို့သူပြောတာမဟုတ်ဘူးနော်ဦးဇင်းတို့အခုပြောနေတာစိတ်ဖြစ်စဉ်ကိုပြောနေတာအဲ့ဒါမှဂိမ်းဆိုင်မှာပေါ့တော်တယ်ဂိမ်းဆိုင်ဖို့သူကဒီလိုလုံးနေကုသိုလ်ဖြစ်တယ်လို့ထင်တာဘယ်ကလားဒီမှာမမေ့နဲ့ပုရိမကုသလတ္တမှာ
ရှေ့ကကုသိုလ်ဖြစ်မှာနောက်ကကုသိုလ်ဖြစ်မှာရှေ့ကကုသိုလ်ဖြစ်ရင်နောက်ကအကုသိုလ်ဖြစ်မှာပဲဒါဆိုကုသိုလ်အကုသိုလ်ဘာနဲ့ဆိုင်လဲဆိုရင်မနောစိတ်နဲ့ဆိုင်တယ်အဲ့ဒီစိတ်ကဘယ်သူ့ဖွင့်ပေးမလဲကုသိုလ်ဖွင့်ပေးမလားအကုသိုလ်ဖွင့်ပေးမလားရှင်ပြရဲ့ဒီတော့နမောတတဆိုတဲ့အချိန်မှာစိတ်ကမလွင့်ပါဘူးလို့ပြောပါလိမ့်မယ်မလွင့်ဘူးဆိုရင်ဒါဗာလိမ့်ပဲလေပြီးပြောမသိကြဘူးလေရှိမရှိကိုဒါဘုရားရှိခိုးသူပြောမှလားဘုရားရှိခိုးဆိုကိုလည်းသိတာပေါ့နမောဆိုတာရှိခိုးတာတတဆိုတဲ့ဟုတ်မလားတဲ့ဆိုတာကဗုဒ္ဓနဲ့တော်တွဲမှာမလို့ဒီတတကိုဗုဒ္ဓလို့လည်းသုံးတာရတယ်ဒါပေမဲ့ဒါအားလုံးက adjective ဖြစ်သွားမယ်ဟုတ်ပြီနော်ဘဂဝတ်တော်ဘုံတော်6ပါးနဲ့ပြည့်စုံတော်မူသောအရဟတော်ကိလေသာယင်သူကိုသတ်တော်မူသောသမ္မာသမ္ဗုဒ္ဓတ္တသစ္စာလေးပါးမြတ်တရားကိုပန်းချမ်းထင်ထင်သိတော်မူသောတတထိုဘုရားရှင်အားဘဂဝတ်တော်အရဟတော်သမ္မာသမ္ဗုဒ္ဓအလုံးသည် adjective နာမဝိသေသနာတတကနာမ်ပေါ့နော်ဟုတ်ပြီအဲ့ဒါကိုတွဲမယ်တတဘဂဝတ်တော်ထိုဘုရားရှင်အားအဲ့ဆိုရင်ဘဂဝတ်တော်က adjective မဟုတ်တော့ဘူးတတက the ဘဂဝတ်တော်ကဘုဒ္ဓတဘုဒ္ဓဟုတ်ပြီနော်အဲ့ဆိုရင်ဂုဏ်ကတစ်ခုကြမယ်အရဟတော်သမ္မာသမ္ဗုဒ္ဓအရဟတော်ရဲ့သမ္မာသမ္ဗုဒ္ဓတိုက်က adjective ဟုတ်ပါပြီရှိခိုးတယ်မနှောတော့တာဥစ္စာတို့စိတ်တခပွင့်တာတော့မှန်တယ်ညံပါလားမပါလားကိုပြန်မေးကြည့်ဒါဘဂဝါဂုံတော်ဒါအရဟံဂုံတော်ဒါသမ္မာသမ္ဗုဒ္ဓဂုံတော်ဒီဂုံတော်သုံးပါးနဲ့ပြည့်စုံတဲ့ဘုရားကိုရှိခိုးပါလို့ဆိုစိတ်ထဲမှာပေါ်ရတာမေးကြည့်ပါလားလို့ပြနေတယ်မစိုးမို့ဆိုတဲ့စုံမဲ့သိတာမဟုတ်ဘူးမသိရင်ဟိတုအာနေသွားတယ်ဒါဆိုရှင်မကုသိုလ်မဖြစ်လားဖြစ်တာပေါ့ကုသိုလ်မဖြစ်ပဲဖြစ်မလဲဒါလုံနေတဲ့ကုသိုလ်ကြီးကိုဒါပဲမသိမှာအာနေသွားတယ်အမောဟခေါ်တဲ့ပညာမပါရင်ကုသိုလ်တော့ဖြစ်တယ်ကုသိုလ်မစစ်ဘူးအဲ့ဒါအကျိုးပေးဖို့အာနေသွားတယ်ဘာဖြစ်လို့အာနေတာလဲအတိအာနေလို့အကျိုးအာနေတာအတိအာမြရင်အကျိုးအာမြတယ်ဒါကြောင့်ဥစဉ်တော့အာရုံစိုက်ရတယ်ပါဇက်နဲ့အတိထပ်လို့ကြရမယ်နမောရှိခိုးပါ၏တတထိုဘုရားရှင်အားဘဂဝတ်တော်ဘုံတော်60နဲ့ပြည့်စုံတော်မူသောအရဟတော်အရဟံဂုဏ်တော်နဲ့ပြည့်စုံတော်မူသောသမ္မာသမ္ဗုဒ္ဓသစ္စာလေးပါးမြတ်တရားကိုပညာနဲ့သိတော်မူသောထိုမြတ်စွာဘုရားအားရှိခိုးပါ၏ဒါစိတ်ထဲမှာတကယ်ကိုနှစ်ကဆိုတော့စဉ်းစားကြည့်ဥစ္စာပြောတဲ့ချိန်မှာဆိုရင်တော်တော်ကြာသွားပြီဒါအဲ့ဒီချိန်မှာဝီထိရဲ့ဘယ်နှဝီထိဖြစ်တယ်ဆိုလူရဲ့မသိဘူးတွေ့ပြထားတာရှိတယ်ကြည့်ကြည့်အောင်မနောဒဝီထိနော်မနောဒဝီထိမနောဒဝါဒဝီထိပဲကြည့်အောင်ဒီမှာမနောဒဝီထိမှာဆိုတော့ဝင်ကစလနာရဲ့ဝင်ကိုပိစိတာရဲ့ပေါ့နော်ရှိတယ်သူကစကားတစ်ခုမှာပေါ့နော်နာကြားတယ်ဆိုပါဆိုဒါသောတာဒေါရဝီထိဖြစ်တယ်မောကြားတာသောတာဒေါရဝီထိပဲဒါပေမဲ့နာနဲ့မောကဝီထိဖြစ်တာချင်းမတူဘူးသောတာဒေါရဝီထိဖြစ်တာတူတယ်ဒါပေမဲ့အဓိပ္ပာယ်သိတာချင်းမတူဘူးအဲကြောင့်နာကိုသိတဲ့အခါမှာပထမဆုံးသောတာဒေါရဝီထိဟုတ်ပြီနော်သောတာဒေါရဝီထိဒါပေမဲ့နိုင်အဓိပ္ပာယ်ကိုအသိဖို့လိုတယ်လေသင်မှုမှသိမှာပေါ့မသင်မှုလည်းပဲသိမလဲအင်္ဂလိပ်တရားကိုနားလို့တော့ပြောဘယ်လိုသွားသိမှာလဲအဲ့ဆိုရင်အဲ့ဒီနာရဲ့အဓိပ္ပာယ်ကိုပြန်တွေးတာနဲ့သူလည်းမနှောသွားတာပဲနောက်ထပ်တွေးတဲ့အခါမှာအော်နားပါလားသိသွားတယ်တော့သူလည်းမနှောသွားတာနာရဲ့အဓိပ္ပာယ်ကိုသိသွားရင်နာဆိုတာကဥစဉ်တော့မဟုတ်ဘူးလို့လည်းပြောတာရှိတယ်သူကမောနဲ့တော့ပြောမှာနမောရှိခိုးတဲ့အဓိပ္ပာယ်ရမှာဟုတ်လေသူလည်းမနှောသွားတာဝီထိပဲမောနဲ့တော့တွဲမယ်သူ့မှာ2ဝီထိပဲကျန်တယ်အဲ့ဆိုရင်တစ်လုံးမှာ4ဝီထိရှိတယ်နှလုံးဆိုရင်ဒီမှာ4ဒါ4ဝီထိပထမဆုံးတစ်လုံးက4ဝီထိနောက်တော့တို့ရင်2ဝီထိပဲဘာဖြစ်လို့သူကြားတာချင်းတူလို့တောင်းဖြုတ်လိုက်နှစ်ခုဖြုတ်လိုက်အဲ့ဆိုနမောပြောတာနဲ့6ဝီထိရှိတယ်6ဝီထိအဲ့ဆိုရင်ဒီမှာနောက်ထပ်2ဝီထိထပ်တိုး2ဝီထိတိုးသွားနဲတော့မဟုတ်ဘူးထိအဲ့ဒါကြောင့်စိတ်ဖြစ်စရာများတယ်ပြောတာပေါ့
အဲ့ဆိုရင်ကြည့်အောင်မနောရာဝိထိဆိုတော့ဝင်ကစလနာဝင်ကိုပစေတာမနောရာဝိဇံဇောဓာယုံပဲအဲ့ဆိုရင်ဇောကပါနေပြီလားနားတစ်လုံးမှတင်မယ်ဒီမှာလဲဇောပါတယ်ပြီးတော့ဒီမှာလဲဇောပါတယ်ဒီမှာလဲဇောပါတယ်အဲ့ကြောင့်ဘုရားရှိခိုးရင်းနဲ့တရားနာရင်းနဲ့အရိယာဖြစ်တယ်ဆိုတော့ဘာမှမဆန်ဘူးရေဒံမာဟေတုတ်ပဘဝဟောတော်တာပန်ပဲမဖြစ်စကြောင်းမရှိဘူးကြည့်လေဇောအားကောင်းတာကိုဒါပေမဲ့ကိုကကြားတာကြားပြီဘာမှမဖြစ်ဘူးဘာဖြစ်လို့လဲအောင်ဆိုင်အားနေလို့အောင်ဆိုင်အားနေရင်ကုသိုလ်စိတ်အားနေတယ်ကုသိုလ်တော့ဖြစ်တယ်ပုရိမာကုသိုလ်ဓမ္မပဲအဲကြောင့်ကုသိုလ်ပေါ်ကုသိုလ်ထပ်ဆင့်တဲ့အတွက်နားတစ်လုံးထဲမှာနေမယ်ကုသိုလ်က၄ခါရှိတယ်9ကြိမ်ရှိတယ်အဲကြောင့် mystic တမိတ်တွင်းမှာကုသိုလ်အများကြီးပဲဒါကြောင့်မို့မြင်ပြီးရဟန္တာဖြစ်တာဘာမှမဆန်ဘူးဥစဉ်တော့ယုံကိုယုံတာဘာဖြစ်လို့ကုသိုလ်တာအားကောင်းတာလေရဟန္တာဘာဆိုရင်တလှမ်းလေးတာရဟန္တာဖြစ်တယ်ဖြစ်နိုင်ပါမလားလို့မေးတယ်မှန်တာပေါ့ကိုယ်ဆိုမဖြစ်နိုင်သူမလို့ဖြစ်တာလေမြို့သမီးလေးတယောက်သူများအိမ်မှာကြုံခန်းတယ်ဒီဝစားလေးဝတ်ချင်လို့60ရပဲအဲ့ဒါလေပေါ်လှခြင်းပါခြင်းနဲ့ဝတ်ချင်စားခြင်းနဲ့ဆိုတော့လေ3နှစ်ပြည့်ပြီးတော့ဒီဝတ်ဆောင်တွေရဒီလေးချိုးမဲ့ကျန်တဲ့ချိန်မှာရဟန်းတွေပေါ်တွင်3လတရားကျင့်ထားလို့ဘယ်မှမသွားကြဘူးလေသင်္ကန်းရလေမိုးဆိုနေဘူးဆိုတာဖြူလာအဲ့သင်္ကန်းဖြူနေတော့လှူခြင်းစိတ်ပေါက်လာတာခက်တာကရဟန်းတွေအများကြီးပဲကုန်းကြီးသူလှူရမှမသိဘူးအဲ့ဒါနဲ့ရှောက်လိုက်တယ်ရှင်ဗျာဒီသင်္ကန်းလေးလှူခံပေးပါဒါမဲ့ဒီသင်္ကန်းလှူတာဘယ်လောက်ထိခက်ခဲတဲ့ဆိုတာကိုတော့ရှင်မြတ်တို့သိစေချင်ပါတယ်အခုကလူတွေမလျှောက်ပါဘူးရှင်ဗျာလှူပါတယ်ဒါပဲကောစစ်တနာရှိလို့ပေါ့နော်အဲ့ကောင်မလေးအဲ့လိုမဟုတ်ဘူးဒီဝတ်စုံလေးကိုတဲ့ဒီဝတ်ချင်လို့3နှစ်ကြုံခံခဲ့ရပါတယ်ဒီ3နှစ်ကြုံခံထားလို့ရလာတဲ့ဝတ်စုံတွေကိုရှင်မြတ်လှူပါတယ်ဆိုတော့လှူခံတဲ့ဖုံးကြီးကလန့်သွားတာဟာအကျိုးများဖို့လိုအပ်တယ်အဲ့ဒါနဲ့သံဃာစီဝေးမှာလေလံတင်တာပေါ့လေရှင်ပြတို့ဒီသင်္ကန်းကိုလှူတဲ့အမျိုးသမီးရဲ့အခြေအနေကတော့တော်တော်ကိုဆိုးရပါတယ်သူရဲ့ကံကိုမြင့်တင်ဖို့အတွက်ဒီတော့တို့ဉာဏ်ရှိဖို့တော့လိုနေပြီဒါကြောင့်မို့ကဲအမြန်ဆုံးရဟန္တာဖြစ်မယ်ဆိုတဲ့ပုံကိုယူပါအဲ့တန်က900လဲကြောက်เสียပဲပြောဦးဇင်းတို့ဆိုပြောရဘူးမပေးရင်နေဟုတ်မလားဝတ်ဆံမရှိမလို့မလူထွက်မှာပေါ့ဆိုတာမျိုးတွေးမှာသိကြတယ်ရဟန္တာဖြစ်မယ်ဆိုတွေးမှာမဟုတ်ဘူးလူချင်းမရှိဘူးလားကိစ္စမရှိဘူးလေကိုရှာဆမ်းမှာကိုရှာဝတ်မှာပေါ့အဲ့လိုနဲ့ပဲနောက်ဆုံးမှာဖြစ်လာတယ်ဒီကတော့ပြန်ရှင်တဲ့ထဲကဒီတိုင်းပဲလေဘုန်းကြီးနဲ့တကပြဿနာတက်ရင်လည်းမင်းတို့လူလည်းဘာဖြစ်လဲငါကြောက်အောင်ကြဲကြီးတပိတ်ဆိုင်စားမှာပေါ့အဲ့ပြဿနာတက်ကုန်တာအခုလည်းဦးဇင်းတို့ကြောက်စနေကကြဲတယ်မန်တဲ့နေတဲ့တက်စရာမရှိဘူးပေါ့နော်အဲ့မျိုးပြဿနာတက်လာတဲ့အခါမှာဘာဖြစ်လဲငါလိုစောက်မှာပေါ့ဖြစ်ရင်အဲ့သာသနာနဲ့တကကွာသွားတာမျိုးပေါ့နော်အခုရန်900နေတော့တင်တာအကြဆုံးက3လဒီတော့3လတွင်းမှာရန်နာဖြစ်အောင်အထောက်ပါမယ်အကြဆုံးတပြေးပြေးနဲ့ရှော့လာတာတော်တတိကောင်းတဲ့ရဟန္တာတွေပဲရဟန်းတွေပေါ့လေတာမန်ပဲရှိသေးတယ်နောက်ဆုံးရဟန်းငယ်ဆုံးတစ်ပါးလေဘာပြောလဲဆိုတလှမ်းတွင်းမှာရဟန္တာဖြစ်စီရမယ်တဲ့တလှမ်းတွင်းဖြစ်နိုင်ပါမလားဝိတိကြီးမဖြစ်နိုင်တဲ့အကြောင်းမရှိဘူးတလှမ်းမဲ့သာပြောတာစိတ်ဖြစ်စင်ရနဲတော့မှမနေပဲနဲ့အဲ့ဒီဖြစ်နေတဲ့စိတ်ကိုစိတ်တ ानु ပဒနာနဲ့ပြန်ကြည့်လိုက်ဖြစ်ပြက်တယ်အများကြီးတွေ့ရတယ်အဲကြောင့်ဇောတွေကအာကောင်းရင်ကိလေသာကိုတတ်နိုင်တယ်ဆိုတော့သိဖို့ရဟန္တာဖြစ်သွားတာတလှမ်းတွင်းမှာရဟန္တာဖြစ်တယ်တဲ့ဟုတ်ပြီနော်အဲကြောင့်ဦးဇင်းတို့မျက်စိတမိတ်တွင်းမှာဖြစ်နေတဲ့စိတ်တွေကိုကုသိုလ်ဖြစ်စေခြင်းနဲ့ဆိုရင်အတွေ့မမားစေနဲ့ဒါအတွေ့နဲ့ပတ်သက်ပြောနေတာပေါ့နော်အဲဆိုရင်ဝိငါဆလနာဘုဂုပ္ပစေတာတော့ရှာတူကောပေါ့နော်ပါတွေ့မလဲကြိုက်တာကိုတွေ့စောင့်နေပြီးသားနော်အတွေ့နဲ့ပတ်သက်စောင့်နေတာရှိတယ်အပြကတာရှိတယ်
ပြီးတော့ကုသိုလ်ရှိတယ်အကုသိုလ်ရှိတယ်ဒါမဲ့ဒီထဲမှာရှိတဲ့အပြကတာဥဒ္ဒနာမဆိုင်ဘူးဒါကရိယာအဲ့ဆိုဥဒ္ဒနာဆိုင်တာဘာပဲရှိတယ်လဲကုသိုလ်ရှိမယ်အကုသိုလ်ရှိမယ်ဟာတွေးနေတယ်တွေးသလားအကုသိုလ်တွေးတယ်ကြက်သလားတွေးသလားအကုသိုလ်ပါတယ်အဲ့ဆိုစဉ်းစားကြည့်လောက်တဲ့အချိန်တော့ကဖြစ်တဲ့ကုသိုလ်ထဲမှာပါတဲ့ဇောကနည်းနည်းလေးရဲ့ဒါပေမဲ့တွေးတဲ့အချိန်မှာဖြစ်တဲ့အကုသိုလ်ကမလဲဘူးလေအဲ့ဆိုရင်ကုသိုလ်အားနေပြီးအကုသိုလ်အားများနေဘယ်အကျိုးပေးမလဲဗျာအဲ့တော့တောင်းနေနဲ့ဒါဆုတောင်းမဲ့ကိစ္စမဟုတ်ဘူးပို့ပြုပြန်မဲ့ကိစ္စဟုတ်ပြီနော်အဲ့ဆိုရင်ဒီစကားအတိုင်းဥစဉ်ပြန်ကြည့်မယ်ဒီတော့ဥစဉ်ပြန်ချက်ကြည့်မယ်နော်ကိုဘုရားရှိခိုးပြီးသားဖြစ်ဖြစ်တရားနာပြီးသားဖြစ်ဖြစ်ကောင်းတာကိုပြန်တွေးတာဗျာကိုဟုတ်ပြီနော်အပြကတကြောင့်ကုသိုလ်ဖြစ်မယ်ပြီးတော့ကုသိုလ်ကြောင့်အပြကတဖြစ်မယ်ဒါကြာပြီးသားပေါ့နော်ဒီတိုင်းပဲဦးဇင်းတို့အာနာပါနရှုပြီးသားပုဂ္ဂိုလ်တရားရှုနေဆဲပြောတာမဟုတ်ဘူးနော်ရှုပြီးတဲ့အချိန်မှာငါတရားမှတ်တဲ့ချိန်လုံးကဘယ်လိုမှတ်ခဲ့တယ်ပြန်တွေ့လို့ရတယ်ပြီးတော့စားပြီးသားပုဂ္ဂိုလ်တရားခြေတော်ဝင်တဲ့ခါမှာဆိုကိုယ်တတိထားရတယ်စားပြီးဆိုရင်တတိထားပြီးစားဖို့အတွက်စားတာကိုညံနဲ့စားခဲ့တာပြန်တွေ့တိုင်းကုသိုလ်ဖြစ်တယ်သုံးခဲ့တယ်သွားခဲ့တယ်ထိတာကိုညံနဲ့ထိခဲ့တိုင်းပြန်တွေ့တဲ့အခါမှာကုသိုလ်ပြန်ဖြစ်တယ်ဟုတ်ပြီနော်ဒါမြင်ကြားနံစားထိနဲ့ပတ်သက်ပြီးကြုံခဲ့တဲ့ဟာအဲ့ဒါရေတံဓမ္မနံအနန္တရာရေဓမ္မအောပေဇန္တိစေတစေတကဓမ္မတေတဓမ္မတေတံဓမ္မနံအနန္တရာပိစိနာပိစယောအဲ့ဒါမို့ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားဆိုတော့ကိုယ်နဲ့ဆိုင်တယ်လူတွေရဲ့အတွေ့အကြုံမှာပေါ့နော်ကုသိုလ်သွားလုပ်နေမှာမဟုတ်ဘူးကုသိုလ်တွေးလဲကုသိုလ်ဖြစ်ပါတယ်ကုသိုလ်လုံးမမဟုတ်ဒါပေမဲ့မလုပ်ဘဲနဲ့တော့တွေးလို့မရအောင်အဲ့ကြောင့်ဘုရားကမလုပ်ဘူးတဲ့ကုသိုလ်မရှိစေနဲ့မလုပ်ဘူးတဲ့ကုသိုလ်မရှိတော့မတွေးပဲမနေဘူးလေတွေးလိုက်တဲ့ကုသိုလ်တိုးတာပေါ့ရမယ်နော်အဲ့ဆိုရင်ပါဠိကအပြကတရှိမယ်ကုသိုလ်ရှိမယ်အကုသိုလ်ရှိမယ်ပါဠိသားအဲ့ဒီမှာထူးဆန်းတာလေးဦးဇင်းတို့တစ်ဆင့်တက်ပြီးကြည့်အောင်တရားကျင့်တယ်ပေါ့နော်တရားကျင့်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကပျောင်သွားတယ်ဗျာဒါမဲ့ဇံရမှာဟုတ်ပြီနော်ပြီးရင်မဲ့ရမှာဒီစိတ်ဦးဇင်းတို့ပြန်ပြောင်းမယ်ကြည့်အောင်တရားရှုမှတ်နေတယ်ဇံရမယ်ဆိုရင်တော့သူကသမထအောင်အထောက်ရမယ်သမထအာနာပါနကိုဦးဇင်းတို့စမ်းကြည့်မယ်အာနာပါနဝင်တယ်ထွက်တယ်ပေါ့နော်မြင်နေဘူးနော်အဲ့ဒါကသိနေတာရမယ်နော်အဲ့ဒါတော့ဝိထိကနောတာဝိထိပဲဟုတ်ပြီဦးဇင်းတို့စပြီးတရားထိုင်နေကြဆိုအေးစိတ်မိတ်ထားတယ်နားပိတ်ထားတယ်ဘာမှမတွေ့ဘူးဆရာတော်ပြောပြီးသားနာတိဝါမှာစိတ်ကိုကပ်ပြီးတော့ဝင်တာမှတ်ပါထွက်တာမှတ်ပါဝင်တာထွက်တာမှတ်နေတဲ့အတွက်ရှင်မြတ်ကုသိုလ်လို့ဘာကြောင့်ပြောတာလဲအကုသိုလ်မဟုတ်လို့ကုသိုလ်လို့ပြောတာဝင်တာထွက်တာမှတ်တာတွေးကြည့်လေအကုသိုလ်လားလို့အကုသိုလ်မဟုတ်ဘူးကုသိုလ်ဖြစ်နေတာအဲ့ဆိုရင်ဦးဇင်းတို့ကဘယ်ချိန်ရှိရှုမလဲတော့မသိဘူးပေါ့နော်ဇံမရမချင်းရှုရမှာဝင်တယ်ထွက်တယ်ဩတတိအားကောင်းလားလေကုသိုလ်အားကောင်းလေတတိအားကောင်းလေကုသိုလ်အားကောင်းလေအဲ့ဆိုရင်ပုရိမာကုသိုလ်ဓမ္မပိစိမနာကုသိုလ်ဓမ္မနာဒါပေမဲ့ဒါတဝိထိတမဟုတ်ဘူးနော်10မိနစ်အတွင်းမှာအများကြီးဖြစ်နေမှာအပြကတကုသိုလ်အပြကတကုသိုလ်အပြကတဒါဆိုရင်ပုရိမာအပြကတဓမ္မပိစိမနာအပြကတဓမ္မနာပုရိမာအပြကတဓမ္မပိစိမနာကုသိုလ်ဓမ္မနာပုရိမာကုသိုလ်ဓမ္မပိစိမနာကုသိုလ်ဓမ္မနာစတဲ့ဖြစ်မယ်ပြီးမှပုရိမာကုသိုလ်ဓမ္မပိစိမနာအပြကတဓမ္မနာကြိုက်တဲ့ချိန်ဖြစ်ဗျာကိုဗျာဒါပဲဖြစ်တယ်အဲ့မှာထူးဆန်းတာကကုသိုလ်ကြီးပဲဖြစ်နေတဲ့အတွက်ဒီကုသိုလ်ကတတိအားကောင်းအောင်ပဲတတိအားမကောင်းနဲ့မရအောင်သူကဇန်ပြောင်းမှာ哦အဲ့ကြောင့်တတိအားကောင်းအောင်ပဲတတိအားကောင်းဦးဇင်းတို့ဘာလုပ်မှာလဲဝိရိယဆိုင်ရမယ်ဝိရိယမဆိုင်ဘူးနဲ့တော့စကုမြင်တယ်လူတိုင်းသမထအာနာပါနပွားတယ်လူတိုင်းဆံမရဘူး
ဘာဖြစ်လို့တတိအားနဲ့လို့ရှင်မြတ်ဘယ်တော့ဆံရမှာလဲလာမမေးနဲ့စိတ်ဓာတ်ဘလောက်ခိုင်မှာလဲကုသိုလ်ဘလောက်ဖြစ်လဲဆိုတဲ့ပုံမှာမူတည်တယ်လူတွေကမေးတယ်ဘယ်တော့ရမှာလဲအော်သူမေးပြီးတဲ့အမွေမှမဟုတ်တာဘလို့ရမှာဘလို့သွားသိမှာတော့မသိဘူးဒါပေမဲ့သူပဲသိတယ်လေဖြစ်တာ哦ဦးဇင်းတော့မသိဘူးအဲကြောင့်ကုသိုလ်ဘလောက်ဖြစ်တယ်လဲကုသိုလ်ဘလောက်ခိုင်မှာတယ်ဆိုတဲ့ပုံမှာမူတည်တာဟုတ်ပြီတရားမှန်မှန်နဲ့ရလိုက်ကြဆိုဇာရမှာစိတ်ပြောင်းမှာ哦အဲဆိုပထမဆုံးတော့ဝန်ထမ်းထွက်တာမှတ်တယ်နောက်ကြတော့ဘာဖြစ်လာလဲအကြောင်းလေးမြင်လာတယ်အကြောင်းဆိုတာမီးလင်းတာမဟုတ်ဘူးအခုလိုမီးထောင်းတော့မြင်တာမဟုတ်ဘူးเนาะမစ္စည်းမိတ်ထားပြီးမဲ့လို့နမိတ်ပြောင်းလာတယ်ပထမကဖြူအောင်လေးဟုတ်ပြီနော်အလင်းတန်းလေးလို့ပေါ့နော်နောက်ကြတော့ဖြည်းဖြည်းနဲ့ရလိုက်ပါတော့ဗျာဇန်ရှော့ပါတယ်နော်ဇန်ရပြီဆိုတာ ਨੇ ဒီစက်ပြောင်းသွားတယ်ဗျာဒီပုံစံမဟုတ်တော့ဘူးဇန်ရခါနေလေးမှာဘာဖြစ်လဲဆိုတော့စိတ်ပြောင်းသွားတာအောစရာပဲဝိငါဆလနာဝိငုပ္ပစေတာမနောရဝေဇံပဲသူကဟုတ်ပြီနော်မနောရဝေဇံကအဗျာကတတရားမှန်တဲ့ပုဂ္ဂိုလ်ဒီယန္တာမဖြစ်မချင်းနောက်တစ်ဖြစ်မှာကုသိုလ်ပဲဟုတ်ပြီနော်ဒီမှာဖြစ်တဲ့အတိုင်းကုသိုလ်ပဲဒါပေမဲ့ဇောဆိုတဲ့နာမည်နဲ့မလာတော့ဘူးပါလာလဲဆိုတော့ပရိကံဥပစာနုလောနေရာကျင်းသွားကုတ္တရဘူးတဲ့ဟုတ်ပြီနော်ပရိကံဥပစာအနုလောကုတ္တရဘူးလေးလောပရိကံဆိုတာကတဲ့ဇံမယားခင်လေးမှာပြုပြင်ရတဲ့အထင်တွေမျိုးဒါပေမဲ့ဒါစကားနေနဲ့သာပြောတာနော်စိတ်ကမြင်တယ်ဥပစာဆိုတာဇံနာကိုကတ်သွားတာတဲ့ဥပမာပြောရင်အိမ်နာကိုကတ်တဲ့လူလို့ပေါ့အိမ်ထဲတော့မရောက်သေးဘူးအနုလုံးဆိုတာတော့နောက်ပြန်မလှည့်တော့ဘူးဒီလိုအိမ်ပေါ်တက်တော့အဲ့ဆိုဂုတ္တဘူးတဲ့အိမ်ပေါ်တက်ပြီဆိုတာ ਨੇ မြေနဲ့ကိုယ်နဲ့မဆိုင်တော့ဘူးလေမြေကြီးထိနေတဲ့ခြေတော့ကအိမ်ပေါ်တက်လိုက်ပြီဆိုတာလွတ်သွားတာဒီတိုင်းပဲဂုတ္တဘူးဆိုတာကဖြတ်ချတာဒီဘက်ကဒီမှာရှိနေတော့ကာမဟုတ်ပြီနော်အဲ့ကာမမှာဖြတ်ပြီးတယ်ဘာဖြတ်မလဲနောက်မှဖြစ်တဲ့ဇန်အဲ့ဒါဘာဖြစ်လဲဇန်စိတ်ဘဝင်္ဂဆလနာဘဝင်္ဂုပ္ပစေတာမနောရဝေဇံပရိကံဥပ္ပစာအနုလောကောတရဘူးဇန်အပရမဆုံးဖြစ်တာကြည့်လိုက်ဇောချင်းတူတယ်ဒါပြင်ဖြစ်ပုံချင်းမတူဘူးဒီဇောသာဖြစ်နေမယ်ဆိုရင်ဇောပဲဖြစ်နေမယ်ဆိုရင်ကာမဘုံကတက်မလာဘူးအဲ့ဒီဇောကပြောင်းသွားတော့ပရိကံဥပ္ပစာနုလောကိုတရဘူးလို့ပြောင်းသွားတာနဲ့ဒီကိန်းနဲ့ဇန်တဲ့ဒီဇန်မလျှော့ရင်သိရတယ်ဒီပုဂ္ဂိုလ်သိရင်ပြမပြရမှာဖြစ်တဲ့ဇောမတူဘူးဟုတ်ပြီနော်ဒါကြတော့ဇန်ဇောကုသိုလ်ပဲကုသိုလ်ကဟုတ်ပြီနော်ဒါဆိုရင်ပုရိမာအာယကတဓမ္မပိစိမာနံကုတလနာဓမ္မနံရှင်မြတ်ဘာဖြစ်လို့ကုသိုလ်ပြောတာတော့ဒီလိုတွေ့တာပရိကံဟုတ်တယ်ပရိကံဥပ္ပစာအနုလောဂုတ္တရဘူးလေးလုံးဟာတဲ့မဟာကုသိုလ်ညာနာတံပယော၄ပါးရဲ့မဟာကရိယာညာနာတံပယော၄ပါးရဲ့ရမယ်နော်မဟာကုသိုလ်ညာနာတံပယော၄ပါးလည်းပဲပရိကံဥပ္ပစာအနုလောဂုတ္တရဘူးပဲမဟာကရိယာညာနာတံပယော၄ပါးလည်းပဲပရိကံဥပ္ပစာအနုလောဂုတ္တရဘူးပဲအဲကြောင့်ပရိကံဥပ္ပစာအနုလောဂုတ္တရဘူးလို့ပြောရင်ဥစ္စာတို့ရဲဆိုရင်ကုသိုလ်ပဲယန္တာတို့ဆိုတော့ကရိယာပဲဒီမှာဇံဖြစ်တဲ့ဆိုတော့ယန္တာမဟုတ်သေးသေး၍ဘာဖြစ်မလဲကုသိုလ်ပဲဒါဆိုရင်ပုရိမာအဗျာကတဓမ္မပိစိမနံကုသလနာဓမ္မနံအနန္တရပိစိနာပိစိရောအဗျာကတကုသိုလ်ဆိုတဲ့နာမည်တူပေမဲ့ဖြစ်ပေါ်မတူဘူးပြီးတော့နောက်ထပ်လာမယ်ပုရိမာကုသလဓမ္မပရိကံနေတော့ပိစိမနံကုသလနာဓမ္မနံအနန္တရပိစိနာပိစိရောပရိကံနေပြီးတော့ဥပ္ပစာဒါလည်းပဲကုသိုလ်ကကုသိုလ်ပဲဒါပေမဲ့
upon my pit that good to be good on it, on my pit that good to be good to Papilo to do that. Load again to load again doing Pidani to name. Load again doing Pidani to do. To Anabanao, my net. Say don't worry. To any no more, Danamo, a mere Madrivan. Loba. Ludiga Mika tweeted, Jacket tweeted. I make a jacket. And how that dreamers we say, I'm a piano, keep on them. Hobby now, a good winner, I'm a wood, lonely now. Sometimes or a dream of Yahoo. Do you yard a temper, sometime about, we better now, Mapao, lower. As when that we pony the house, sure. When they do that, when I try to my own bring on with a little pure lazar, hopefully, a Sintelama. Pramaga, lady, again, young army. And you young. Turia pure young, Tadias win, a few day young, Studra Jarabile, Lene, set people. Igatan do a done. Hobby now? Doesn't Shimia Zamia and Papima, Kudo do in Abbey. Kudo we good away. I have tweeted Kudone. The gay, Chinlo tweeted Kudom to tweet a good one, Yajama, she don't do lie. Ah, obey your lie. I don't pin it at it. I don't move. Jim Alubiola. Jim Dala Udo Kanyam Shibu. I will say kind. He said, when I said, I'm wrong with that. So, Dayo. The time of pinning my yet. Sam Yamaji. Sanya Kanilima said, John Money, Bregan, Ubesanulon, Kotra Board. But Robion Mativa. No, I don't know, Chema Yama, that pit bone of Yara. That's what I told that one, no? Zanyabida Bogo de Yaw Lebe, Yabida Zango wins had his sewing on the mute. Hobby now. Sam wins that is also mean a mum holder, the Achina. Oh, as a two lebe, Bungasalana, Bungo Visita, Morora Wisa. Hobby now, Peter, Bregan, Ubesa, Nulo, Kodrabu, Atapala, this one. Zan. Yazwa Samyazo the chance may people San save a penny. Ubamaso Wazobia, Uzano, Marku, the Rubagudo Navama. We there, Wizara, PD, Luca Igara, Uswato, Zanga Nava, and Beeston door. Rubagudo, Premezan, Teba. As we do the Samwizame born, no? Manega Nebido, Yati, Samwizame sway. Manega Nanyati, the chassis of you, Sam Pinida. Zan Pinida. When Nasalanamishu, when Oxidamishu, Manora was Amishu. Brigamishu was Amishu, and Ulamishu, Kotrabumshu, Babishia, Sam Mishide. But Chendile, when Zada Chendi. Hobby no, Eddie Zania Piamadon is at a Pinida, Matidi would be an ave. And under a dear, Chizu. Just as Shimia to Zan, Thomas and Papimne. Happy on it. Pimbidi, Pina Nebabide. Point Sala. Nina Samala, Twitter Sama, the children, is it Tampoina? Yogi do Champiba, is it Tampoina? Is it Tampoina? Saguda of Chipime. Is it when I'm over there, the true Yogi is she there? Loaded, doing a mushi. Twitter of Hobono, Mada, no, as a dome, Nora with Chipime. But do about South Pimas of the deal. The choice here, doing in a battle, Pony Bishop, Berothlom, the Berothlom. Hobby no, which is the other young two. As the look Pesada, which is a famous and Tida when Same. Menora with T. Pimason, Wingasalan and Same, Penama Lesoro, Zayan Nama. And I'll go back for Zan Tane Lupora. Hobby no, as a Brahma Zanyara ye, Zamuzara ye, Nakubi Dabi. Talebe, Menodora with Tibano, Satama Pida no, Nilo Jalom Hobo. Tajambo, say yes, Sonia, Nimazome. Luria Major upon no Kayagan, Noken, Paya, Bobby dog, a bit Chile, Piro, Vega, Bobby dog, a Jew, Nya level, no? That was no, compare Lobiame. In another year, drop your ave, no? Drop your ave, to talk of your ave, can't you? Can bono? Can. What? Kaya can be up. No can.
ဦးဇင်းတို့ကံကိုကြည့်တဲ့အခါမှာပေါ့နော်ကရုကံအကြီးမားဆုံးပဲကရုကံက5ပါးရှိတယ်မကောင်းတဲ့ထက်မှာပေါ့နော်မကောင်းတဲ့ထက်မှာ5ပါးရှိတယ်အမေကိုတတ်တာအဖေကိုတတ်တာယန္တာကိုတတ်တာမှန်ကားကိုနှစ်ဖက်ကွဲအောင်လုပ်တာပြီးတော့ဖះကိုဒုက္ခပေးတာဒါပေမဲ့ဖះပြိဋိဘံစံမိတာမို့လို့အခုခေတ်မှာဖះကိုဒုက္ခပေးတယ်ကံမျိုးကျွန်တော်ကျွလို့မှာမဟုတ်ဘူးဒါပေမဲ့ဖုန်းနှစ်ဖက်ကွဲအောင်မလုပ်နဲ့60တေးကောင်းတယ်ဗျလူတွေကဘာမှမတွေးဘူးဟုတ်ပြီနော်နှစ်ဖက်ကွဲအောင်မလုပ်နဲ့အဲ့ဆိုရင်ကြည့်လိုက်နှစ်ဖက်ကွဲအောင်လုပ်တဲ့အခါမှာကာယကံနဲ့ဖြစ်မယ်ဝယ်စီကံနဲ့ဖြစ်မယ်သူကပြောတာဟိုဒါကြောင့်မို့ကျွန်တော်ချွတ်ချက်နေနဲ့ဝယ်စီကံအဲ့ဆိုမကောင်းတဲ့ကံ5ပါးကာယကံနဲ့ဝယ်စီကံကိုပြီးပြီးမှဖြစ်တာအနောက်ကမိတာမဟုတ်ဘူးရှင်မြတ်ရဲ့စိတ်ကောင်းမရှိလို့ဖြစ်တာပေါ့စိတ်ကောင်းမရှိတဲ့လူတိုင်းဒီလိုလုပ်လို့လားဘယ်လုပ်မလဲဦးဇုံတော်စိတ်ကောင်းရှိတာမဟုတ်ဘူးလေပြီးတဲ့စိတ်ကောင်းရှိတာမဟုတ်ဘူးပဲလောဘဖြစ်လာတဲ့အခါဒေါသဖြစ်လာတဲ့အခါမောဟဖြစ်လာတဲ့အခါမှာဒါစိတ်ကောင်းလို့ပြောလို့မရဘူးလောဘဒေါသမောဟရှိလို့ဒါမျိုးလောက်တာမဟုတ်ဘူးအတိမှားတယ်တော့မမှန်မှန်မသိရရဲ့အဲ့ဒါပြဿနာပဲအဲ့ဆိုရင်ကာယကံအပူကြီးမားတာပေါ့ဒါပေမဲ့ဆိုတာချွတ်ချက် you're good that's a baby အဲ့ဒါ you're good လို့ပြောသေးတယ် bad လို့ဘိုင်းနဲ့သွားပြီမနောကံထဲမှာဆိုတဲ့ကံရှိတူရှိတယ်နီယတာမေစာဒိဋ္ဌိကအဖြစ်ပဲရိုးမဟုတ်ဘူးနော်ရိုးမိစ္ဆာဒိဋ္ဌိမဟုတ်ဘူးနော်နိယတာမိစ္ဆာဒိဋ္ဌိငါတို့ယူတာမှန်တယ်သူတို့ယူမှားတယ်အဲ့ဒီအယူမှားကြီးကိုအမှန်ထင်ပြီးတော့တစ်သက်လုံးမဆောင်ရနေတဲ့ပုံကိုဆိုရင်ကာယကံဝစီကံမဟုတ်ဘူးမနောကံဟုတ်ပြီနော်အဲ့ဆိုမနောကံနဲ့ကြည့်မယ်ဆိုရင်နိယတာမိစ္ဆာဒိဋ္ဌိဆိုရင်မနောကံကကြီးမားတယ်ဒါမဲ့ဥစ္စာဗုဒ္ဓဝါဒကိုယူတဲ့ပုဂ္ဂိုလ်တယောက်အတွက်ဆိုရင်နိယတာမိစ္ဆာဒိဋ္ဌိမရှိဘူး။ရှိတယ်လည်းဆိုရင်ကာယကံဝစီကံရှိတယ်။ဥစ္စာတို့အတွက်ဆိုမနောကံအဲ့လိုဖြစ်မကြည့်ဘူး။ကာယကံဝစီကံဖြစ်ကြည့်တတ်တယ်။ကောင်းတဲ့ဘက်မှာကြည့်မယ်။ကာယကံနဲ့ကြိုက်တာတော့ဒါနလို့သီလဆောက်တည်ဆောက်တည်မနောကံမမေ့ဘူး။မနောကံဆိုဘာနဲ့ဆိုင်လဲဆိုရင်သမထဝိပဿနာအဲ့ဆိုရင်ကာယကံนี่မပြောနဲ့ဝစီကံนี่မပြောနဲ့ဖျားပဲရှိကိုတော့ဩဃာသောဃာတာပဲစုံနေနဲ့နည်းနည်းလက်အောင်ဆိုင်အောင်ဆိုလိုတာကဒါကာယဒေါရဝိထိတယ်ဝိထိမတူဘူးဒါပါလဲမနောရကံကမနောဒေါရဝိထိမတူဘူးအဲ့ဆိုနည်းနည်းကြည့်အောင်ဒါနာလုံးပဲဗျာစမ်းပြီးတော့ဘယ်ဘုန်းကြီးပြင်မလဲတော့ဘယ်ရဟန္တာပြင်မလဲဘယ်ဖျားပြင်မလဲကြိုက်တဲ့ဘုန်းကြီးကြိုက်တဲ့ရဟန္တာပြင်အလှခံပုဂ္ဂိုလ်ရဲ့စစ်တမ်းဘလောက်ပဲမြင်မှအလှရှင်ပုဂ္ဂိုလ်ရဲ့စိတ်ထားကနှိပ်ပါနေရင်အကျိုးကသိထူတာမဟုတ်ဘူးလေသူအနန္တပစ္စည်းရဲ့သဘာဝကိုအဲ့ဒါကာယကံနဲ့ကြည့်ပြီးတော့လှူမယ်ဗျာမျက်စိနဲ့ကြည့်ကာယနဲ့ကြည့်ဓဝရကပိစဒဝရမို့လို့တိဒဘုံဝင်ကသလနာဘုံကိုပစေတာပိစဝဇံစကုအရင်တံပိဆိုင်တန်တိရဏဘုထောဇောအဲ့ဇောကကုသတရားရောဟုတ်ပြီနော်ဒီထဲမပေါ်ဘူးဒီထဲမှာအတွေ့အပြောင်းနေပြောင်းသွားမယ်အတွေ့ပြောင်းရင်ဇောပြောင်းတယ်ဟုတ်ပြီမနောရဝိတ္တိချအောင်ဝင်ကသလနာဝင်ဝိစေတာမနောရဝိဇံဇောတရားရောဝင်တာထွက်တာအောင်စိတ်တဲ့ပုဂ္ဂိုလ်တရားပါတခြားအောင်စိတ်တော့ကုသိုလ်ပြီးကုသိုလ်ဖြစ်နေတယ်အဲ့ဆိုတွက်ကြည့်ကာယကံနဲ့မနောကံဘယ်ကပိုအားကောင်းလဲဆိုတာတွက်ကြည့်လေကာယကံကုသိုလ်လုပ်တယ်ယူပြီးပေးလိုက်တယ်ပေးပြီးမေးသွားတတ်တယ်ကိုယ်နဲ့မဆန်တယ်လို့နေတတ်တယ်အဲ့ဆိုတခြားကြားထဲမှာဇောတွေကပြောင်းသွားမှာ哦ဒါပေမဲ့ဝင်တာထွက်တာကိုအောင်တကယ်သာစကြည့်စိတ်ရမပြောင်းဘုရားသရဏဘုရားစတံဘောဝဇံကုသိုလ်ပြီးတော့တရားရောခပ်ပြန်လာတယ်ဘုရားသရဏဘုရားစတံဘောဝဇံကုသိုလ်မနောကံပိုအားကောင်းတယ်ဒါကြောင့်မို့ဒီမနောကံမိပြီးမှပါရမလဲဇံရလား
Kagan maybe a Zayara Mobu, Wazigan maybe Zayara Mobu. And now Shinari Bodra. Shandazi, Yidama Hidobo, the Navido. Louis, Twitter Mambo, no? Thought out what I will teach out. Who are Mayaratina, Mobu, Yao. Aku witi biaman no kama witi zana witi aku bi twa aku meka witi la me meka witi le no ro na me ma piao mu hob bi no bunga salana bunga wisina no ra wisa pi do so ta ya Shinari Bodra Allah upa taita Shen is in our light day, not on the Yana, Ye, Dama, Hedopa, Boa, Tedan, Hedon, Shakato, aha, Tedan, your Nirodo, you want him, madam, no. Liba Shide, the God habono, Najama to Todan Pide. Najama Todan Pido, Pramazon Papile, Toda Dora with Tipid. Charlie, as we can fill out to open time, Pida Bowen, Winasana, Winwizina, Pezara Wizan, Toda Win, and they sign, and did now, vote. So, to tell you. David may a tota ma be Tatalu, Miabu. Better no, state of advantage. As in, Winasana, Winwizina, Winwizan, so, to tell you. Along the Mamieva la Javi, Piao, Javi, Piabi, Pianu, to dream it out. And look, Pilada Kama Pavezo, Pungasana, Pungasina, Nora was Abe. Palamazin, Origan, Ubesa, Nulo, Kodrabu. The Kodrabu Jadam Duro, Kunaga, Zayadon Kodrabune, Mayada Kodabum, to Zayada Kodabu Gajaro, Kama Zana, Mahego, Yana. The Kodabu Jaran, Elomobu, Utu Zema. Aria, you got up one. Utu ze ma aria. Could have Galamne, may Shinari put a lama from other Pidame, thought about the Melly. I don't maybe thought about the man. Poa, thought about it. Po. I'm a Shinari Buddha, that was no Jida, Yava, Shinari Buddha, I love Machago, Tuzuin, Yangon. Brigam about Ubesa Lulon Kodrabo. I'm a poman of the man. Tadi Nodwara, Daga, Pensa, Dwara. Pramazon Jare, Tuta Wa, Aria Tawako. Yanda, Tomo Aria kitchen a bobo aloa, not on July. I should not able to not on a day. Manada, a town jump, a two, pity, Pibido. Piede, and they saw got tina. Nesa tina, Nama tina, oh, Dimatina, Nabe. Adia, Nora. Ajatia, kind of pogo, along the Madrid, doing with it down. Nora with it of Nora with even no. Tabi me, Kudu Pin, Ahudo, Pin. Elu Madrid, when a Twitter over our Sabi, my name is Suji Leve. Kudo Pin. Pie or Piago, my name is only Kudo Pin. That may win 12, man, Tema, Pite, a chin, Piago, Madame. Pide, with him to win 12, when 90 to 90 on Juzani, Nora with Pide, say Piaoni, Zambioni. When Gazarana, when Obisida, Nora with Brigan, Ubesa Nulo, Kodrabu, Zen. To a Babeshuale, in Nebeshulino. Pramajaralum Hobu, when Twago, Pie, Shuli Keme Suye, Sapiniano, when Gazalana, when Obisida, Mano, Dwara Weza. Zo, do you feel me?
ပြောင်းတာနဲ့တပြိုင်နက်ဝင်ကဆလနာဝင်ကဝိစေတာမနောရဝိဆံပရိကံဥပ္ပစ္စအနုလုံးကိုအတွက်ဖို့မဲ့ဖို့ပြောင်းသွားတယ်အဲ့ဒါကြည့်သွားပြီဥစဉ်တို့တွေးတာတော့တွေးပါပြီတဲ့မှတ်တာတော့မှတ်ပါပြီတဲ့ပရမတ်မှတ်မလားပညာမှတ်မလားဒါလည်းအတွေ့အကြုံလို့လေပရမတ်မှတ်ရင်ဇံပေးရမယ်ပရမတ်လည်းပညာမှတ်ရင်ဇံပေးရမယ်ပရမတ်မှတ်ရင်ဉာဏ်ရမယ်ကြိုက်တာကိုမှတ်ဒါပေမဲ့ပညာပရမတ်မကွဲဘဲနဲ့ရန်တိုင်းတော့မှတ်လို့မရဘူးရန်တိုင်းမှတ်ရုံနဲ့ဇံမရဘူးမရဘူးဟုတ်ပြီနော်ဒါကမေကဝိတိအဲ့ဒီမေယပိတာပုဂ္ဂိုလ်တရားဥပမာရှင်သာရိပုတ္တရာအလောင်းတော်ပေါ့နော်သူမေယသွားတယ်မဲပြီးတော့ဗာလဲဖို့အဲ့ဒီဖို့သောတာပတိဖို့လို့ခေါ်တယ်သူဖို့ရပြီးတဲ့ခါမှာသူရထားတဲ့ဖို့ကိုပြန်ဝင်စားရင်ဝင်ကဆလနာဝင်ကပိစေတာမနောရတာဝေဇံပရိကံဥပ္ပစ္စအနုလုံးဝေါဒံဖြစ်သွားတယ်ကိုတော့ဘုမို့တော့ဘူးဝေါဒံအဖြစ်တော့ဝေါဒံဖြူစင်သူအရိယဖြစ်သွားတယ်အဲကြောင့်ကိုတော့ဘုဖြစ်မယ်မဲရမယ်ဝေါဒံဖြစ်မယ်ဖို့ဖြစ်မယ်ဖို့ဒါကအရိယတွေဖြစ်တာဒီတိုင်းပဲအဲ့အရိယတွေထက်မှာအနေဆုံးအနာဂံအမြင့်ဆုံးယန္တာဖြစ်ပြီးတော့နိရောဓသမဘဝင်စားမဲ့ဆိုနေပဲအနောဒွါရဝိထိပဲအဲကြောင့်မနောဒွါရဝိထိကိုကြည့်တဲ့အခါမှာရိုးရိုးကာမဇောဝါဒမနောဒွါရဝိထိရှိမယ်ပြီးတော့ဇာနာဇံရတဲ့မနောဒွါရဝိထိရှိမယ်ပြီးတော့ဇံဝင်စားတဲ့မနောဒွါရဝိထိရှိမယ်ပြီးတော့အဘိညာဉ်ဆိုတာရှိသေးတယ်အဘိညာဉ်ဖြစ်တဲ့မနောဒွါရဝိထိဖြစ်မယ်ပြီးတော့တခါမရမယ်ဆိုရင်မဲနဲ့ပတ်သက်တဲ့မနောဒွါရဝိထိဖြစ်မယ်ပြီးရင်ဖို့ဆိုရင်ဖို့နဲ့ပတ်သက်တဲ့မနောဒွါရဝိထိဖြစ်မယ်ပြီးတော့နိရောဓဆိုရင်နိရောဓသမပတ်နဲ့ပတ်သက်တဲ့မနောဒွါရဝိထိဖြစ်မယ်ဒါစိတ်ထဲမှာဖြစ်တာကြီးပဲဖြစ်ပုံတော့မတူဘူးပေါ့နော်အဲကြောင့်ကာမရှိမယ်မေကိုရှိမယ်မဲ့ဖို့နိရောဓရှိမယ်ဒါကယေတံဓမ္မနန္တရေဓမ္မဩပိဇံဒီစိတ္တစတိကဓမ္မတိတိဓမ္မတိတံဓမ္မနန္တရပိစိဏပိစိယောကိုအာဗျကတအာဗျကတကုသိုလ်အာဗျကတဖြစ်ပုံကိုပြောပြတာဒါပေမဲ့ဇန်တို့မဲတို့မှာအကုသိုလ်မရှိဘူးနော်အကုသိုလ်မရှိဘူးအဲဒါအာဗျကတကုသိုလ်ဖြစ်မယ်ကုသိုလ်ဖြစ်မယ်ကုသိုလ်အာဗျကတဖြစ်မယ်ပုရုဇဉ်ကြာအဲ့လိုမဟုတ်ဘူးနော်အာဗျကတကုသိုလ်ဖြစ်မယ်အာဗျကတအကုသိုလ်ဖြစ်မယ်ဒါကိုတွေ့တော့ပုံမှာဒါဆိုရှင်ဗျာသောတာပန်ပုဂ္ဂိုလ်တွေကရောသူတွေ့တဲ့အခါမှာအကုသိုလ်မရှိတာရှိတယ်ဇံဝင်စားရတယ်မဝင်စားတယ်ပြောတာမဟုတ်ဘူးရိုးရိုးကာမဆိုရင်ရှိတယ်ကာမမှန်တယ်များအကုသိုလ်ပါတယ်ဒါဆိုရှင်ဗျာယန္တာကြတော့မရတော့ကိရိယာဖြစ်တော့အဲ့ဒါအတွေ့တော့မမှားစေနဲ့ပေါ့နော်ဝိသခာကသောတာပန်ဖြစ်ပြီးသားသူရဲ့ယောက်ျားကြည့်တဲ့အခါမှာသောတာပန်ဒီမဲ့နဲ့ကြည့်မယ်ထင်လို့လားကာမစိတ်နဲ့ပဲပြန်ကြည့်တာပေါ့မျက်စိနဲ့ကြည့်မယ်ဆိုရင်အကုသိုလ်ဇောတွေးမယ်ဆိုရင်အကုသိုလ်ဇောပဲဒါကြောင့်မို့ပုရုဇဉ်နဲ့သောတာပန်တဂရအနာဂံတွေကိုမျက်နှာမလိုက်ဘူးဝိထိကဝိထိစိတ်ဖြစ်စေရစိတ်ဖြစ်စေပဲအဲကြောင့်ကိလေသာကိမှုတော့လိုတာပေါ့နော်အဲကြောင့်ကိုကနေတော့ကုသိုလ်စက်တက်ဖြစ်ချင်သလားကိုမေးကြည့်ပါကုသိုလ်ဖြစ်ချင်ကုသိုလ်တွေးပါဒါမှတွေးဆိုတဲ့အတိုင်းကုသိုလ်လုပ်ခဲ့လောက်ထားမနဲ့တွေးလို့မရဘူးလောက်ထားမှတွေးလို့ရတယ်အော်သူများတွေမဲ့ဖို့ရသွားပြီဒီလောက်တွေးဘာမှမရဘူးမဲ့ဖို့ရအောင်ကိုယ်အကျိုးစားမှာဒါကြောင့်မို့မနောဒွါရခေါ်တဲ့စိတ်ထဲမှာဖြစ်တဲ့ကံကအကောင်ဆုံးအမြင့်ဆုံးမို့လို့ဒါနကြီးနေပဲမပြောနဲ့သီလကြီးနေပဲမပြောနဲ့တရားထိုင်ပြီပါတရားထိုင်တာဟာကုသိုလ်တိုးတယ်ဆိုတာအခုဝိထိစိတ်ဖြစ်စဉ်ကိုကြည့်မှပိုသိတာလားအကုသိုလ်ဖြစ်တယ်ဆိုတာတော့မှကံမြောက်တဲ့အကုသိုလ်မဟုတ်ဘူးလေဘယ်လိုလုပ်ပြီးတော့တရားထိုင်တဲ့ပုံကိုယ်တွေကတတ်လို့ရမှာလဲလိန်လို့ရမှာလဲမဟုတ်တာပြောလို့ပဲရမလဲထိုင်နေတဲ့ချိန်မှာပြောတာတော့ထိုင်ပြီးတဲ့ချိန်မှာပြောအဲကြောင့်ဉာဏ်များထိုင်လေကုသိုလ်တို့တွေပဲအဲ့ဒါတချို့ပြောနေရှင်မဒီရောဒီနေ့ထိုင်နေလို့ဇမ်းမမရတာဘာမထုသေးဘူးထုတယ်အကုသိုလ်ပါနေတာဒါပဲလေခဏပြောဆိုရင် do right မလို့ဖြစ်ဘူးဒါကြောင့်ဇံရတာမရတာမတွေးပါနဲ့ do right မလို့ဖြစ်တာရဲ့ပြီးတော့ကုသိုလ်တိုးတာရဲ့တွေးပြီးတော့မနောရဝိထိမှန်ပေါ့နော်တရားထိုင်နေဖြစ်အောင်ကြိုးစားပါအဲ့ဒါကံကောင်းခြင်းအကြောင်းပဲအဲ့ကြောင့်သေမာကြောက်တဲ့ပုဂ္ဂိုလ်အလုံးကမျက်စိမှိတ်ပြီးတော့တရားမှတ်ပြီဒီတဲ့ချိန်ကျရင်မျက်စိမှိတ်ပြီးတော့သေမာမို့လို့ပြောတာဟုတ်တယ်လေအဲ့လိုမှတ်ပြီးတော့ဗာဖြစ်တယ်အလေးချင်းရနေပြီသားလေငါမသိခင်နဲ့ဒီလိုမှတ်တော့မင်းငါသေခံနေလဲငါတရားမှတ်တယ်လို့ထင်ပြီးပြီပေါ့အရင်ကတည်းကမျက်စိဖွင့်နေခဲ့တယ်အခုမျက်စိပေးရမယ်ဆိုတအားကြောက်နေအဲ့ဆိုရင်သွားမှာပဲကိုယ်ကာယနော်
အဲကြောင့်ဝီထီကိုပြင်လို့ရပါတယ်ကိုယ့်ရဲ့အသိကဝီထီကိုပြင်မယ်ဆိုရင်စိတ်တွေကပြောင်းပါတယ်စိတ်ပြောင်းရင်ဘဝပါကောင်းတယ်ဗျနော်မကောင်းတဲ့စိတ်တော့မပြောင်းနဲ့နော်စိတ်ပြောင်းလို့အိတ်ဖောင်းတယ်ဆိုပြီးတော့မကောင်းတာသွားလုပ်မယ်ဆိုတော့ကြာသွားမှာဗျအဲဆိုဝီထီနည်းနည်းတော့ရမိသွားပြီပေါ့နော်စိတ်ဖြစ်စဉ်ဆိုတာကဘာနဲ့ဆိုင်လဲဆိုရင်မြင်ကြားနာစသဖြင့်လည်းဆိုင်တယ်လို့အတွေ့အကြုံနဲ့လည်းဆိုင်ပါတယ်ဒါကြောင့်မို့မြင်တဲ့အရာတိုင်းကိုမကောင်းတာမြင်ရင်မတုံ့ပြန်ပါနဲ့အာယုံကိုတုံ့ပြန်တာကိုရှုံးတယ်အရှုံးတော့မခံနဲ့ကိုသည်အောင်နိုင်သူဖြစ်နေတာမလားအဲဆိုရင်မြင်ကြားနာစထီကုသိုလ်ဖြစ်အောင်တွေးတတ်မယ်ဆိုရင်မနောဒနာဝီထီမှာဘလို့မှအကုသိုလ်ဖြစ်စရာအကြောင်းမရှိဘူးအကုသိုလ်မဖြစ်တော့ကုသိုလ်ဆက်နေတဲ့ပုဂ္ဂိုလ်တရားဘလို့လို့အပယ်ကြမှာလေဗျမြင်တော့ကတော့ကောင်းတဲ့မြင်တဲ့ကောင်းတာမြင်တဲ့ပုံစံမျိုးနဲ့နေပြီမဲ့တွေးတဲ့အခါမှာမကောင်းတာတွေးရင်တော့အကုသိုလ်ပို့တတ်ပါတယ်တချို့ကသဘောကောင်းခြင်းဆောင်တော့လေလူရှိမှကောင်းပြတယ်နောက်ပိုင်းမှာတွေးတာရတလွဲရတွေးမယ်ဆိုတော့မိစ္ဆာသင်္ကပ္ပခေါ်စရာပဲတလွဲတွေးတဲ့ပုဂ္ဂိုလ်တရားကုသိုလ်ဘယ်တော့မှဖြစ်နိုင်ဘူးကုသိုလ်မဖြစ်တဲ့ပုဂ္ဂိုလ်တရားကောင်းရဘုံကိုရောက်เสียအကြောင်းမရှိသလိုကောင်းတဲ့ကြိုးရเสียအကြောင်းလည်းမရှိပါဘူးအဲကြောင့်ဇောဆိုတဲ့ကုသိုလ်ကံအကုသိုလ်ကံအဲ့ဒီနှစ်မျိုးတည်းကိုကတော့နှစ်မျိုးပဲအောင်ကရိယာကိုခဏထားလိုက်ကုသိုလ်ကအကုသိုလ်ကနှစ်ပါးထဲမှာအကုသိုလ်ရဲ့အကျိုးကိုမလို့ခြင်းအကုသိုလ်အကြောင်းမဖြစ်စေနဲ့ကုသိုလ်ကျိုးလိုခြင်းကုသိုလ်ကြောင့်ဖြစ်ပါစေအကြောင်းဆိုတာဇောကိုပြောတာပဲเนาะအဲကြောင့်ဇောဆိုတာလေးကို view site မဲ့ဆိုရင်ဘဝကို view site တာနဲ့တူပါပဲကံကောင်းရင်ဘဝပြောင်းပါတယ်ကံမကောင်းရင်ဘဝကနှိမ့်ကျတတ်ပါတယ်เนาะအဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ရဲ့ဘဝမှာမြင်ခဲ့ကြားခဲ့စားခဲ့ထိခဲ့သိခဲ့တဲ့အရာအလုံးကိုပြန်တွေးတဲ့အခါမှာအာကုသိုလ်အဖြစ်မခံမဲ့နဲ့ကုသိုလ်ပြေပြောင်းလဲပြီးတော့တွေးနိုင်အောင်ကြိုးစားပါကုသိုလ်ဘောကုသိုလ်ထပ်ဆင့်ပြီးတော့ဇံတွေလည်းရကြပါစေကုသိုလ်ဘောကုသိုလ်ထပ်ဆင့်ပြီးတော့မက်ဖို့လည်းရကြပါစေမက်ဖို့ရပြီးတော့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်ကြပါစေအဲကြောင့်မို့သစ္စာလေးပါးမြတ်တရားကိုပိုင်းခြားသိမြင်နိုင်ပြီးတော့ဘုရားဆရာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓုနန္ဒုတနန္ဒများကိုကျမ်းမှာစိတ်ချမ်းသာကြပါစေ